ဒီနေ့နှစ်ထောင်ငါးရာခြားဆက်ခုနှစ်ကိုကောစာတက်ကြတဲ့ထောင်တောင်းဝါရှစ်ဆန်ငါးကိုတော်တလင်းလာပြေကျော်စလေးရဲ့ခရစ်နှစ်နှစ်ထောင်နှစ်ဆက်သုံးခုနှစ်အောက်တိုဘာလစသုံးရဲ့တောက်ကြနေမန္တလေးမြို့ပြည်စောတရာမှာတကောင်းကြောင်းတိုက်အတွင်ကျင်းပသောဝီတုဒ္ဓိမတမနာဝိပဿနာအဖွဲ့များ၏ဦးဆောင်နာယကမဟာတတမဇောတိကတစားဆရာကြီးဒေါက်တာဦးစိုးနယ်မန္တလေးမှာဟောပြောသင်ကြားသွားမည်နေ့နှစ်ခင်း
information. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. ဒီနေ့တရားသင်တန်းကိုမဟာစီဆရာတော်ဘုရားကြီးဤဝိပဿနာရှင်ကြီးအခြေခံရှုမှတ်ပုံအပိုင်းတစ်ကိုဟောကြားပေးပါရန်ဆရာကြီးဒေါက်တာဦးစိုးလွင်အာရိုသေလေးစားစွာပန်ကြားပါရှင်။ဟုတ်ကနေ့ 那个呢，把讲的表嘛来说了，马西西亚罗偏伊伊达他的啵喏，维巴达那修尼江说的，上天嘛，他妈从西亚罗伊亚没说你呢啵喏，阿切干修马崩说的，把伊个伊达他撇巴的，哎，阿切干修马崩说的，把伊个班个，东也快比了啵喏。 ရှင်နဲ့တင်ပြပေးမှာဖြစ်ပါတယ်။ဒါလေးကတော့ဝိပဿနာရှုနေဆိုတာဘာလဲဆိုတာဆရာတော်ဘုရားကြီးကအခြေခံအပိုင်းတွေကိုပြည့်ပြည့်စုံစုံလေးရေးသားထားတာဖြစ်ပါတယ်။အဲ့တော့ဒီဝိပဿနာရှုတယ်ဆိုတာဘာလဲဆိုတာလေးကိုလည်းဒီ၃ရက်မှာပေါ့နော်နားလည်သွားမှာဖြစ်ပါတယ်။ အဲ့တော့ဝိပဿနာဆိုတာကဘောင်းစင်ကိုကဝိဆိုတာအထူပဒနာဆိုတာရှုပွားတာပေါ့အထူးရှုပွားတာပေါ့နော်အဲ့တော့ဘာကိုအထူးရှုပွားတာလဲဆိုတော့မိမိရဲ့ခန္ဓာကိုယ်ပေါ့နော်အထူးရှုပွားတာထွေထူးတော့မဟုတ်ပါဘူးထွေထူးမဟုတ်ဘူးဆိုတာကကျွန်တော်တို့မှာကတစ်ခါလေကြတော့အပိုင်းနှစ်ပိုင်းရှိပါ ထွေထွေထူးမဟုတ်ဘူးဆိုရင်တမျိုးအဓိပ္ပာယ်ပေါ့နော်အဓိပ္ပာယ်တွေကအမျိုးမျိုးကောင်းလို့ရပါတယ်စကားပြောတဲ့အခါမှာထွေထူးဆိုတော့ကျွန်တော်တို့ကတရားဆိုတာတရားဒူကြီးလို့ပါတော့အဲ့လိုကြီးတစ်ခါကျထင်တတ်ပြန်ရောအဆုံးကိုအမြဲတမ်းရောက်တယ်ဟိုကိုယ်နဲ့မသက်ဆိုင်တယ်လို့ပဲဒါကြီးကကိုယ်နဲ့ခလန်ဝေးတယ်လို့ပေါ့နော်တချို့တို့ဒီဘဝတောင်မလွယ်သေးဘူးလို့ပါတော့ဒီလိုထင်တတ်ပါတယ် အဲ့ဒါကအစွန်းတစ်ဖက်ရောက်ပြန်ရောအထွေထွေထူးမဟုတ်ဘူးဆိုတော့လွယ်လွယ်ကူကူလားဆိုတော့လေကျွန်တော်တို့ထင်တယ်လို့တော့မဟုတ်ဘူးအမျိုးစိမပရိယူတာဆိုတာနေရာတိုင်းမှာရှိအဲ့တော့ကျွန်တော်ကစဉ်းစားတဲ့အခါမှာလူတွေသဘောပေါက်အောင်ပြောရတဲ့အတွက်တချို့နေရာလေးတွေကဒါကြီးအခက်ကြီးထင်တာကိုမဟုတ်ဘူးဒီလောက်ကြီးမခက်ဘူးဆိုရင်လည်း အဲ့ချို့ကအဲ့လောက်မခက်ဘဲနဲ့ဖရာတောင်ပွင့်ရတယ်လွယ်သလားဆိုပြီးတော့ဒီလိုတွေစကလုံးမော်ဌာနကောက်တတ်ပါတယ်ဒါတွေကလည်းစဉ်းစားမှာမျက်စိမပရိပရာဆိုတာကခက်ပါတယ်နော်ခက်ပါနားလည်ဖို့ခက်တယ်
ဒါပေမဲ့လည်းအဲ့ဒီပဲရောက်အောင်ပဲကျွန်တော်တို့ကဘုဘဲတွန်းလိုက်ဒီဘဲတွန်းလိုက်ပေါ့နော်စပိန်လို့ဆိုလို့ဘုဘဲရိုင်လိုက်ဒီဘဲရိုင်လိုက်နေပဲတဖြည်းဖြည်းစင်းစင်းနဲ့စပိန်လေးလိုပဲစီးတတ်တော့မှာဖြစ်ပါတယ်ဘုဘဲရိုင်နေဒီဘဲရိုင်နေအပြစ်ပြောနေလို့ကတော့အဲ့ဒီကြောင့်မှမစီးတော့ဘူးဆိုရင်လည်းစီးတတ်မှာတော့မဟုတ်တော့ပါဘူးဒါလက်တွေ့လုပ်ငန်းနေမှာဒါမှမဟုတ်ဒ
Two issue quarters, or you know, say Tamale, and Gunet Lan with Lule, Kanzado, my shiva. You know, two so let it be a two or mobile. Maybe cannot go, you know, and marry to the young Jari, may marry. Me net Boko that was shoot on a me any who bear me go beyond my lazaro. Glocka long shoot on a me go beyond whatever, we better Nazaraga. You know, and I net to Nashu on a jigger. ကိုယ်တော့ငါနဲ့သူနဲ့ရှူတော့ငါမဟုတ်တော့ဘူး။ စဉ်းစားကြတာပေါ့ခုပြန်စွာပြန်ပွင့်လာတာကတော့အဲ့လိုရှူတော့ငါမဟုတ်ဘူးလောကအနေနဲ့ပြောမယ်ဆိုရင်ရှားဝင်လို့ရှူတော့မျိုးစေသိပ္ပံနေမပေါ်ခင်ကတော့ဗိုက်ထဲမှာဘာတွေရှိလဲဘယ်သူမှမသိဒီမှာထဲမှာဘာတွေရှိလဲလဲဘယ်သူမှမသိဘာလုပ်ရလဲလူသေးတွေတို့တိရစ္ဆာန်တွေခွဲကြည့်ရခွဲကြည့်မှ ကျွန်တော်ဘိုက်ထဲမှာဘာတွေရှိတယ်ရှင်မထဲမှာဘာတွေရှိတယ်အုံနောက်ထဲမှာဘာတွေရှိတယ်ဒီလိုသိတယ်လို့ပဲမြတ်စွာဘုရားတပ္ပညုတ္တဉာဏ်ကြီးရလာတဲ့အခါမှာကျွန်တော်တို့မှာယုတ်တည်နဲ့စူပေါင်းဖွဲ့စည်းထားတဲ့နန္တရားတွေနဲ့စူပေါင်းဖွဲ့စည်းထားတဲ့ဆိုရဲဒီယုတ်တည်နဲ့နေကိုအသေးစိတ်တွေသိခွင့်ရသွားတယ်ဒီလိုလေးတစ်ခါ အဲ့ညမအထူးရှုပွားတယ်ဆိုတာဒီလိုပြောတာကျွန်တော်တို့သိနေတာကငါတွေသူတွေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တတ္တဝါပေါ့နော်ဒီလိုသိနေတဲ့အသိအာနေပြီးတော့ကျွန်တော်တို့ကယုတ်အစုပေါင်းနေနံအစုပေါင်းနေနဲ့ဖွဲ့စည်းထားတယ်ဆိုတော့ဒီရှုတော့တလောကလုံးရှုတော့ကအမြင်ပြောင်းသွားတာအဲ့တော့အထူးရှုပွားတယ်ဆိုတာဘာရှုပွားတာလဲဆိုတော့ကျွန်တော်ပါစနယ် view ပေါ့နော် ပုဂ္ဂိုလ်တတ္တဝါတူးချင်းစီရဲ့ရှုတော်ငါနေပြီးတော့ယူနီဘာဆယ်ဗျူးဆိုတဲ့တလောကလုံးကနေကြည့်တဲ့အမြင်တစ်ခုပေါ့တလောကလုံးမှာရှိတဲ့တတ္တဝါအလုံးရှုတော်ငါနေပြီးတော့မြတ်စွာဘုရားကဒီလိုအမြင်ပြောင်းကြည့်ဖို့ဒီလိုအမြင်ပြောင်းကြည့်တဲ့အတွက်လူအကျိုးကျေးဇူးတွေခံစားရတယ်ဆိုတာမြတ်စွာဘုရားညွှန်ပြသွားခြင်းဖြစ်ပါတယ်အဲ့တော့ တရားလုပ်ငန်းတွေကြီးတဲ့အခါမှာကျွန်တော်တို့ကဒီလိုရှုတော့ပြောင်းပြီးတော့ကြီးတဲ့လုပ်ငန်းတစ်ခုပါလားဆိုတော့ဒါချင်းကပ်ပုံချင်းကပ်နေတစ်ခုပေါ့ဒီလိုချင်းကပ်လာလို့ရှိရင်လည်းကျွန်တော်တို့မှာတရားနဲ့တရားရဲ့အာသေးရပေါ့နော်နှစ်သက်မှုကြီးမတူကြဘူးမတူကြတဲ့အတွက်ဒီလိုရှုတော့ငါကြီးလို့ရှိရင်လည်းပို့ပြီးတော့တချို့မှာမြင်လွယ်တယ်နားလည်ရလွယ်တယ် အဲကြောင့်မလို့ကနေ့အာဒီဆရာတော်ဖခင်ရဲ့ဝိပဿနာရှုနည်းကျမ်းကပထမဆုံးနေ့ဖြစ်တဲ့ဘလို့ရှုမှတ်ရလဲဆိုရှုမှတ်ပုံကိုဆရာတော်ကြီးကရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်ဒုတိယနေ့မှာတော့ဒီလိုရှုမှတ်ရတဲ့ရည်ရွယ်ချက်ကဘာကိုသိဖို့လဲဆိုတော့ဒီယုတ်စုပေါင်းနံအစုပေါင်းမိကိုသိဖို့ဒီခန္ဓာကိုယ်ကြီးကယုတ်စုပေါင်း နံစုပေါင်းဆိုရတလောကလုံးရှူတော်ငါနေပြီးတော့မြင်တဲ့အမြင်တစ်ခုစတင်ပြီးတော့ဒုတိယနေ့မှာနှစ်ဖြစ်ဆိုရင်ဒါတွေဆရာတို့ရရှင်းပြတော့မှာဖြစ်ပါတယ်အဲ့တော့ယုတ်စုပေါင်းနံစုပေါင်းနေရာလဲဘာမှမမြဲဘူးဆိုတဲ့အနေအဆယုတ်စုပေါင်းနံစုပေါင်းနေရာလဲနှိမ့်ဆက်တတ်တဲ့သဘောရှိတယ်ဆိုတဲ့ဒုက္ခယုတ်စုပေါင်းနံစုပေါင်းနေရာလဲကိုယ်လိုတိုင်းဖြစ်နေတာမဟုတ်ဘူးသူသဘောသူဆောင်ဖြစ
ấy là điểm nhìn là bên mà
ဒီနေ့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 ဒ
Find it. When they should guide night, one by punch at Julia, you. In ya, you, Shumama, Tien Shati, the Mari, the Ri, Nian. ออกไหนตาอติญญ์ยောက်ไปนี้วิปัตตนาโกเบมาชุอาบาตะนี้ราชา6ปาน၌ဖြစ်ပေါ်နေသောယုံနံတို့ကိုမှတ်တိခြင်းသာဖြင့်ဒုသောအထောက်ဆ၌မူရူကိုအရင်ခံပြု၍ရှုမှတ်အပ်သည်ဤသို့မှတ်စဉ် ရွေးမျိုးခြင်းမျိုးခြင်းနဲ့ဟုမှညှိုးလျင်းမျိုးနဲ့ဟုမှညောင်းလျင်းညောင်းနဲ့မခန့်သာ၍ပြင်းလိုလျင်ပြင်းခြင်းနဲ့ဟုမှဤသို့မှတ်ပြီးလျင်ဖောင်းနေပင်နေကိုသာမပြတ်မှတ်ပါ။ကူရင်ပူတယ်၊ရားရင်ရားတယ်ဟုမနှီးမမြန်မှတ်မခန့်သာ၍အရာဖြောက်လိုလျင်ဖြောက်ခြင်းနဲ့အရာဖြောက်သောအခါဆွဲတိုင်းတွန်းတိုင်း ကုတ်တယ်ကုတ်တယ်ဟုမှတ်ပြီးလျင်ဖောင်းနယ်ပင်နယ်ဟုမှတ်နေကြကိုသာမပြတ်မှတ်ပါကိုယ်ထဲမှာနာကျင်မှုစသောမခံစားတဲ့ဝေဒနာအမျိုးမျိုးပေါ်လျင်နားတယ်ကျင်တယ်မူးတယ်ဟုအတင်းမှတ်နေပါကပျောက်တတ်သည်သာညာပါသည်မမှတ်နိုင်လောက်အောင်လွန်ကဲလာလျင်ထိုးဝေဒနာကိုနှလုံးမသွင်းတော့နှင့်ဖောင်းမှုပင်ဟုကိုသာ ဘယူဆိုင်ရမပြတ်မှတ်ပါဟုတ်ပါပြီအဲ့တော့မာသီဆရာတော်ဘုရားကြီးကဘာကိုဦးစားပေးလဲဆိုတော့ဒီသတိထားမှုကိုဦးစားပေးတော့ပေါ့နော်ကိုယ့်ရဲ့လှုပ်ရှားမှုတိုင်းကိုသတိလေးနဲ့အမြန်နှလုံးသွင်းဖို့မှတ်ဖို့ညွှန်ကြားပါတယ်ဒါလေးကိုနည်းနည်းစဉ်းစားကြည့်အောင်ကျွန်တော်တို့ မာသီဆရာတော်ဘုရားကြီးကဒီမှာဖောင်းနယ်ပိန်နယ်ပေါ့နော်ပိန်တိုင်းကမ္မထံမှာဒီဖောင်းနာပိန်နာအသက်ရှင်အမြဲတမ်းကျွန်တော်တို့ရှိနေတာပဲအဲ့တော့နှာခေါင်းမှာလဲမြေအချို့ကအဲ့ဒီနှာခေါင်းမှာဝင်လေထွက်လေတိုးတာတွန်းတာထိတာတွေမထင်ရှားတဲ့ခါမှာ ဝမ်းပိုက်မှာဖောင်းနေပိန်နေပေါ့နော်မိမိထင်ရှားရကိုပတ်လို့ရပါတယ်အဲ့တော့ဘာလေးပြောချင်တာလဲဆိုတော့ကျွန်တော်တို့ကတရားဆိုတာခုနကမှလို့ပေါ့နော်အထူးကြီးလက်မဟုတ်ဘူးအထူးကြီးလက်မဟုတ်တော့ဆရာရောဘာမှမထူလားဆိုတော့ဘာမှမထူတာလည်းမဟုတ်ဘူးသူကဒီနှစ်ခုရဲ့ဈာမှာဒါမှမဟုတ်မျက်စိမှပြိပရာဆိုရယ်အစွန်းတစ်ဖက်ကိုမျက်စွာပြဟောချမ်းရခြင်းဖြစ်တယ်ကျွန်တော်တို့က ကျွန်တော်တို့မှာဘာမှဟိုလိုအောင်မလုပ်လို့ဒီဟာလုပ်အောင်မလုပ်လို့ပေါ့နော်မသိနိုင်ဘူးဖြစ်နေကျွန်တော်တို့မှာအဲ့တော့ကျွန်တော်တို့ကလွယ်တော့လည်းမလုပ်တတ်ဘူးလုပ်လွယ်တာကြဘာမှမသိဘူးဖြစ်နေလမ်းလျှောက်ရင်ဟိုလားလှမ်းနေကြွရဲချရဲမှတ်တော့လမ်းနေကြွရဲချပြီးတော့မှတ်တော့လည်းဘာမှလည်းကိုယ်ကမထူးစိတ်ထဲမှာက ဖောင်းနေပိန်နေမှဆိုလဲဗိုက်ကြီးအသက်ရှူလိုက်ရင်ဖောင်းသွားတာပဲဝင်လေထွက်လေမှဆိုလဲအသက်ရှူတာပဲဒါပဲလူတိုင်းသိတာပေါ့ဝင်ဝင်နေမှတည်းထွက်ရင်ထွက်တယ်မှတည်းဘာထူးလဲဆိုဘာမှလည်းမထူးဘူးဆိုနော်ထူးကျင်တော့ဘာလုပ်ပြန်မလဲဆိုတော့ ဒါကျွန်တော်တမန်လူတွေအတွက်ပြောနေတာ။ဒါပေမဲ့ဒါပေမဲ့ဘာသိတယ်လဲဆိုကိုမသိတာတွေအများကြီးတွေ့ရတယ်။သိတာတွေအများကြီးတွေ့။သိကျင်တော့အဲ့ဒီသိနေတဲ့သိတာဆိုစာနေနဲ့တော့သိ။
ไอ้สายวินนี่สายตัวแม่เนี่ยกูเลิกแล้วขึ้นเนี่ยนะรู้จ้ามาเดี๋ยวรู้สิทธิ์แท้มามีสิมาปริอยู่แล้วเนาะยังมีอยู่จ้าเนี่ยนะรู้ล่ะเนี่ยคู่จ้ามาเดี๋ยวรู้จ้าจ้าเนี่ยเดี๋ยวรู้โหเป็นยกเปลี่ยนไอ้นี่ช้าสร้างตรงจ้าจ้ามาဖြစ်ပါတယ်နောက်စိတ်ချစဉ်းစားจ้า ကျွန်တော်တို့စောင်းဘုတ်တွေရှိရကျွန်တော်တို့လောကမှာလည်းတူပဲဟုတ်လားစိုက်ဘုတ်ကြီးတွေကိုကျွန်တော်နိုင်ငံတိုးတက်ရမည်ဖွံ့ဖြိုးရမည်တော့ရေးထားတဲ့ဟာတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ကလည်းအလန်းဝေးတော့မလိုက်နိုင်ဘူးကဘာနဲ့တောင်ရေမောင်တန်းရမယ်လို့ပါဆိုတော့အလန်းဝေးလွန်းတော့တယ်စလုံးကစလုံးပဲကြံခဲ့တယ်ကျွန်တော်တို့ဘာမှဖြစ်မလာဘူးစလုံးကစလုံးပဲကိုမမမိတာ ดาวแล้วจนเราตบป้องกูมีได้หาจักแล้วโตดแต่อ๋องจนเราบ่รู้ลุ้มเลยสุดาแล้วเล็ดตุ่ยจักบ่อี้จีเดกูมีได้หาลุ้มเนี่ยแล้วบ่มาบ่ทูบ่าวดาก็นี้สินลุ้มนี่จักไปสุดแล้วโตดแต่หมู่ก็บ่ใช่เปลี่ยนหมู่จนเราอ่ะดาก็เมียนตาทินตาอ๋องเปล่าจนเราผิดนี่ได้อึกอ่ะอตุรุเว้ยจนเราอ่ะดาแม้เตียนอี้หลุเปลี่ยนเตียนอี้หลุตระเตียนเนี่ยปี้ตัวดาเว้ยจนเราอ่ะ ပြီးရင်ဘာမှလည်းသိကျွန်တော်တို့မှာပြောင်းလဲတာတွေလည်းမရှိဘူးပေါ့เนาะအထူးတွေပြောင်းလဲတာလည်းမရှိဘူးဘူးသူနာလောက်ရကျင်ရမယ်ဒါပေမဲ့လည်းနေစဉ်ဘဝထဲမှာဘာမှဒီဓမ္မရဲ့အကျိုးတွေကိုကျွန်တော်မခံစားကြရသေးဘူးဒီလိုတွေသွားဖြစ်နေတာအဲ့တော့ဒီနှစ်ခုဂျာမှာကျွန်တော်သေချာစဉ်းစားဖို့လိုတယ်လက်တွေ့ကြကြဒါလေးอ่ะအဲ့တော့ ဒီလိုဖြစ်ဖို့ဆိုတာအမှန်တော့ဆရာတော်ကြီးကဒီကဘာကိုဒီလိုလှုပ်ခိုင်းရတာလဲဆိုတော့ကျွန်တော်တို့ရဲ့စိတ်တရားဒီတိုင်းထားလို့ရှိရင်တောင်ပြေးမြောက်ပြေးပေါ့နော်စိတ်တရားဟိုရောက်ဒီရောက်တားရောက်ရောက်တော့အဲ့ဒီစိတ်တရားဟိုရောက်ဒီရောက်ရောက်နေလို့ရှိရင်စိတ်မှာကျွန်တော်အားမရှိဘူးပြောချင်တာစိတ်မှာအင်းအားမရှိဘူးအဲ့တော့စိတ်ရဲ့ဝရိယကိုတင်ရမယ်ဝရိယစိတ်ရဲ့ဝရိယဆိုတာစိတ်ကယုံအ
Di sema, wuriya di kong la, wuriya kong ba phit la, sik ka in a di kong la. Di sik in a di kong la ba phit la, tamari so a de khu phit la. Ai twe lou ya da lo sik the ma, pai ma tin mu jin lo wa. Ma tin no amma da le ba ma le ma thu ba un so ma ma phit do mu jin lo wa. Ba ma le ma thu ye twe jin lo ma tan mo shi ma ba no. Upa ma telephone le de khu. Telephone ma jin lo ne sin bwa de ma a lon a thong ja. အလုံးအသုံးကျတဲ့အတွက်သူ့ကိုမေးမအောင်ဆိုးနေမေးရင်လည်းပြန်ယူကြတယ်ဘာလို့အသုံးချတာအသုံးချတာအသုံးကျတော့ကိုယ်ကဘာလို့တာတံမိုးထားတယ်ဒီတံမိုးထားတဲ့အတွက်သူ့ကိုမမေးအဲ့တော့တရားလုပ်ငန်းနေလုပ်ရင်ဘာလာပြောတာကြားဦးတယ်ဆိုဆရာရဲ့သတိရလည်းမေးတယ်သတိရလည်းအမြင်မထားနိုင်ဘူးအဲ့တော့တယ်လီဖုန်းညာမေးလာဆိုလည်းမမေးဘူးလေကျွန်ပြနေပြန်ဟုတ်ကဲ့မေးရင်လည်းပြန်ယူတယ်တယ်လီဖုန်းလေးကြတ
know, di tadi thana ko bwa de ma atong ja de lo sait the ma taim ma khan sa ya de di tadi ko atong ja de atong win ne lo ma khan sa ya de lo di tadi ye tammo ko le chano da ma ti tammo ma ti de twe tu ko le tammo sait the ma ma tha de twe le me me ni no tammo shi de han le de khu mo ma ba tammo be shi shi tammo shi ye lo ko sait ka da le bo ma ti twa bi twe tu ko pyaung ma wo so na ตําโมท้าเนี่ยแหละฮล่ะกูเนี่ยอยู่อ่ะมั้ยสรุปกูตั้วอ่ะเลียอ่ะเลียกูตรุก็อเมยไม่มีอ๋อตรีท้านี่แหละไม่ปิดลุเลยตําโมชื่อเลยกูตีดาวเลียกูว่ามาแล้วอ้องอ่ะจ่านี่တော့ถ้าบิ่แม้จนเราอ่ะดีตรีวิริยะตมาริเนี่ยบัวได้มาอ้องจ่าเลยรู้สึกแท้มาตึกมันคันซ้าอ่ะดิดาไม่รู้จนเราบาผิดน่ะไม่มีเนี่ย ไม่ได้อ่ะแต่ว่าบาลุไม่ได้อ่ะเสียแต่ตรีอ่ะแล้วไม่ได้อเมียไม่ท้าနိုင်ဘူးဆိုတော့အဲ့တော့ဖုန်းကြလုံးอยู่လက်အပြင်နေလျှောက်တော့လက်မေးပြီးတော့အိမ်ပြန်လာလိုက်နောက်တစ်လုံးဝင်လိုက်အဲ့လိုလုပ်လာအဲ့ရကြမမေ့ဘူးအဲ့ကျွန်တော်တို့မှာ
นั่นล่ะไอ้เราบาปิรุเลยตู้โตนมุชื่อเลยเลยจนเราว่าสิทธิ์แท้อ่ะตู้โตนมุท้าได้ด้วยตู้ก็ไม่ยอมจนเรามาตรีอเมยอ่ะตู้แหละอเมยต้องเนี่ยต้องนี่တော့ไม่มีတော့บ่เนาะไอ้တော့ဒီလိုမှတ်ခိုင်းတာတွေอ่ะအဓိကတော့ဒီตรีဝရိယတမာတိတီထောင်မှုအတွက်ကိုယ့်ရဲ့လှုပ်ရှားတိုင်းကိုမှတ်ခိုင်းနေတာဒါပေမဲ့ကျွန်တော်တို့อ่ะပြဿနာက ဒါကဘဝမှာအသုံးပလောက်ကြတယ်ဆိုတာကိုမြုံနိုင်မပြနိုင်ဖြစ်နေတဲ့အချိန်တွေကမပြနိုင်တဲ့အတွက်သူကဒီတန်မိုးကိုနားမလဲနားမလဲတဲ့အတွက်ဒါကိုကျွန်တော်တို့ကမမေ့အောင်ကိုနဲ့အမြဲတမ်းဒီနှလုံးသွင်းနေရမယ်လို့စိတ်ထဲမှာပေါ်လွင်မထင်ရှားတာဒီဟာလေးတစ်ခုကိုကျွန်တော်ကစပြီးတော့မြင်တာပေါ့ဒီလိုတွေ့သွားတာပေါ့စိတ်ထဲမှာသဘောပေါက်သွားတာပေါ့ဒါကြောင့်မလို့ဒီစာဖတ်ပြရင်ဖတ်တာတော့လူတ
ယ်ဆိုတာကျွန်တော်တို့မှခံစားဘူးသေးတော့သူ့ကိုတန်ဖိုးသိကြီးတယ်လို့စိတ်ထဲမှာထင်ဘူးအဲ့လိုမှကျွန်တော်တို့ဘာတွေကိုပြရလဲဆိုတော့နေ့စဉ်ဘဝတွေရဲ့မှာဒီသတိတွေစိတ်ရဲ့အင်အားတွေရှိခြင်းကဘလောက်အကျိုးများတယ်ဆိုတာပြရတာဘလို့ပြလဲဆိုတော့သွားရင်လာရင်နေထိုင်ရင်ကျွန်တော်စားရင်တောက်ရင်နဲ့ပါလေဒါတွေကိုပြောရတာဒီလိုတွေပြောပြတာအဲ့ဒီကြမှာလက်တွေ့မှာဟောဒီသတိတွေစိတ်ရဲ့အင်အားတွေဝိရိယတွေတမာတိတွေကကျွန်တော်တို့ဘဝမှာတော်တော်အသုံးကျပါလားဆိုတာဒီလိုမြင်လာတာအဲ့တော့ကျွန်တော်ကတရားသင်တန်းတွေဖြစ်တဲ့အတွက်အဲ့လိုလဲပြောရတာခက်ခက်ခက်ရယ်ဘာလို့တော့လက်တွေ့လုံရင်းနဲ့မှာပြောရတာအဆင်ပြေတာတန်ဖိုးကြီးတာဒီတိုင်းထိုင်ပြောရတာတော်တော်ခက်တဲ့ကိစ္စအတရားတွေကအလားကျွန်တော်တို့မှာအဲ့တော့သင်တန်းလိုပဲပေးလို့ရတယ်ဒီတန်ဖိုးကိုပြောဖို့ကခက်တယ်ကျွန်တော်တို့ကဟုတ်လားဒီဟာလေးတွေတော့ဒါပေမဲ့ထိုက်သိမ်းတဲ့လောက်တော့ပြောပြနေလေလက်တွေ့လုပ်ငန်းတဲ့အထိကိုကိုယ်တိုင်အတူတူဖြတ်တန်းရင်ပြမှာသူကဒါဟုတ်တန်ဖိုးကြီးမှသိတယ်ဟုတ်လားဒီလိုထိုင်နားထောင်နေပြောရတာကဟိုပြောရတာတန်ဖိုးတားကြီးတယ်လို့ကိုကမခံစားရဘူးကိုကိုယ်တိုင်ကိုကိုယ်တိုင်အတွေ့အကြုံတစ်ခုကိုကိုကိုယ်တိုင်မဖြတ်တန်းရဘူးအဲ့တွေ့ဒီတန်ဖိုးတစ်ခုကိုလည်းတအားနားမလဲဘူးကျွန်တော်ကနားမလဲတော့ဒါဟုတ်လဲတီထောင်ရမယ်လို့စိတ်ထဲမှာအာမထက်တန်ဘူးပေါ့နော်အဓိပတိမထားဘူးဖြစ်ဖြစ်နေရဒါမှမဟုတ်တရားလုပ်ငန်းကအခက်ကြီးမဟုတ်ဘူးဝင်လေထွက်လေလူတိုင်းသိနေရပဲဒီအပေါ်မှာပညာရဲ့တစ်ခုဖြစ်အောင်ကျွန်တော်ကမြင်အောင်ပြရတော့မှာဟုတ်လားလှမ်းနေကြွရဲချရဲလူတိုင်းသိနေလမ်းလျှောက်ရင်ဒါကိုပညာရဲ့တရားဖြစ်အောင်ကျွန်တော်ဘဝထဲမှာအလွန်အသုံးကျရဲဆိုတာလေးကိုမြင်အောင်ပြတော်တော်ခက်သွားတယ်တင်ညာလူတိုင်းစားနေတာပဲဒီစားတဲ့အပေါ်မှာဒီတရိဝိရိယတမာရီလေးတွေနဲ့ပညာဖြစ်သွားလို့ချင်းဥပ္ပဝအတွက်လူပညာရဲ့ကြီးမြင်သွားတယ်ဆိုတာပြအဲ့ဒါကိုအရေးကြီးနေတယ်ကျွန်တော်တို့ကအဲ့ဒါကိုကျွန်တော်တို့မတင်ပြနိုင်ဘူးတင်ပြနိုင်မယ်နဲ့ဟိုသူ့ရဲ့လမ်းစဉ်ကတော့ကြွားတယ်လမ်းနဲ့ခြားတယ်မှတ်ပေါ်ဒါကိုရိုးရိုးသေးသေးမှတ်ကောင်းကောင်းမွန်မွန်လုပ်ဆိုတော့တချို့ကြလည်းလှုပ်ရင်းနဲ့ပဲဒါသူ့တရားတရားနဲ့ဖြစ်သွားတာရှိတယ်တချို့ကြလည်းဒါကြီးလှုပ်နေရတယ်ပြီးတော့ဘာအကျိုးများမှာလဲဆိုပြီးတော့မလုတ်ချင်တော့ဘူးတတော်များများကတော့ဒီမလုတ်တာများတာပေါ့နော်ဒီနှလုံးသွင်းမှုကနေ့စဉ်ဒီပြင်အာယုန်တွေကကျွန်တော်တို့မှာများနေလှုပ်เสียရကလောကအာယုန်တွေကများနေရောဒီအာယုန်ကကိုယ့်အတွက်ကသိအရေးမကြီးတော့ဘာမှနှလုံးအထူးသိမသွင်းဖြစ်တော့ဘူးပေါ့နော်တံမိုးကလည်းသိမခံစားရဘူးသိတော့မထူးကြဘူးထူးမချမ်းသာဖြစ်ကျွန်တော်တို့မှာနော်အဲ့တော့ဒီတရားလုပ်ငန်းတစ်ခုอ่ะဒါလေးကိုပထမဆုံးမလေးစပြောကျင်တာလေဆိုတရားကဒါတွေပဲဘာမှအထွေထူးမဟုတ်အဓိကကိုယ်သဘောပေါက်ပြီးတော့ဒီပုံမှာတန်ဖိုးထပ်တက်ပြီးတော့ကိုယ်တစ်ခုခုကိုပိုင်ပိုင်နိုင်နိုင်နှလုံးသွင်းမှုအရေးကြီးတယ်အဲ့တော့ကျွန်တော်ဥပမာလေးတစ်ခုပြောပြမယ်ဒါဥပမာပဲပြောလို့ရတာတကယ်လက်တွေ့မှာကြာမှာဒီလက်တွေ့လုပ်ငန်းစဉ်ကိုတခါနဲ့ပြောလို့ရတာဥပမာလေးတစ်ခုပြောပြမယ်ဥပမာပစ္စည်းလေးတစ်ခုနောက်ပစ္စည်းလေးတခုလောကထဲမှာကျွန်တော်တို့မှာအသုံးချတယ်ပြောချင်တာအဲ့ဒီပစ္စည်းမှာကောင်းွက်တွေလည်းရှိတယ်ကောင်းနိုင်လည်းရှိတယ်သူ့မှာဆိုးနိုင်လည်းရှိတယ်ပြောချင်တာမကောင်းနိုင်လည်းရှိတယ်ကောင်းနိုင်လည်းရှိတယ်အဲ့တော့ဒါပေမဲ့သူ့အကြောင်းကိုကျွန်တော်အကုန်သိသွားတယ်သူ့ရဲ့ဟာကောင်းနိုင်လည်းသိတယ်သူ့ဆိုးနိုင်လည်းသိတယ်ဆိုးနိုင်တွေကိုလည်းကျွန်တော်ဘယ်လိုပြုပြင်ရမယ်ဆိုလဲသိတယ်ကျွန်တော်က
ဆိုးလို့လည်းဥမာပစ္စည်းတစ်ခုပြတ်တယ်ဆိုရင်ဒီကောင်ကဘယ်လိုပြုတ်ပြန်မယ်ဆိုလဲကျွန်တော်အကုန်သိတယ်ပြတ်လဲကျွန်တော်ပြုတ်ပြန်တတ်တယ်အဲ့လိုပစ္စည်းလေးတစ်ခုကိုအကောင်သူ့အကြောင်းကိုအကုန်သိသွားအကောင်လည်းသိတယ်အဆိုးလည်းသိတယ်ကျွန်တော်ဘယ်လိုအသုံးချမယ်ဆိုလဲသိတယ်ပြတ်တယ်လည်းဘာပြင်ရမယ်ဆိုလဲအကုန်သိပြီးသားအဲ့ဒီပစ္စည်းတစ်ခုအကြောင်းကိုအကုန်သိသွားလို့ရှိရင်
သူဒုက္ခပေးတဲ့ကြီးလောက်ပဲအဲ့ဒါလည်းကျွန်တော်ဘလို့ပြင်လိုက်လို့ရှိရင်တရားတွေကပြီးတယ်ဆိုတာလဲအကုန်တိသွားပြီဆိုရင်အဲ့နဲ့ပတ်သက်ပြီးအပန်းတော့စင်းတောင်မစင်းသာတော့ဘူးသူသူနဲ့ပတ်သက်ပြီးတော့ပူပင်မှုနေနေတန်းတန်းသူနဲ့ပတ်သက်ပြီးစင်းတောင်မစင်းသာတော့ဘူးအကုန်တိသွားပြီသူအကြောင်းအမှန်တော့ညစွာဘုရားသင်ပေးတာလဲအမှန်တော့ဒါပဲဒီပုံစံပဲဘဝဆိုတာဘာလဲဆိုတာအကုန်သင်ပေးလိုက်တာကိုယ်เจ้าကိုကုံတင်ပေးလိုက်တာလူဘဝဆိုတာဘာလဲလူဘဝတော့မဟုတ်ပါဘူးတတ္တဝါတွေရဲ့ဘဝကဘာလဲဆိုတော့တတ္တဝါအကြောင်းအကုန်တင်လိုက်တာတတ္တဝါတွေမှာကောင်းတာလည်းရှိတယ်ဆိုးတာလည်းရှိတယ်ဟုတ်လားအဲ့တော့ဒီဆိုးတာလည်းဘယ်လိုပြုပြင်ရမလဲဆိုတော့လည်းတင်ပေးလိုက်တာအကုန်လုံးအဲ့တော့အဲ့အရာဒီအကြောင်းလည်းအကုန်သိသွားရောအဲ့နဲ့ပတ်သက်ပြီးစဉ်းတောင်စဉ်းစားကြရမလို့တော့ပူပင်မှုပါနေတယ်ဆိုတာဒါပေမဲ့ကျွန်တော်တို့မှာခုခုကိုလည်းပူရတယ်ကိုမိသားစုလည်းပူရမယ်ကိုသားသမီးအားအကုန်ပူနေရဘာဖြစ်လို့လဲစိတ်ထဲမှာကိုမအဲ့အကြောင်းတွေအကုန်မသိအဲ့တော့အကုန်သိအောင်သင်ပေးတာမှန်တော့အဲကြောင့်မလို့မြတ်စွာဘုရားရဲ့စာပေတွေကိုလေ့လာရင်ဒီလောကရဲ့လောကဆိုတာဒီဘဝပဲလူလောကဆိုတာလူဘဝတတတတလောကပေါ့နော်ဒီတတ္တဝါတွေအားလုံးရဲ့အားကြီးရตายาเวဆိုအပ်တာတตายาเวကိုလည်းသိရမယ်အာဒီနဝဆိုအပြစ်ကိုလည်းသိရမယ်အဲ့ဓာဒီရဲ့ထွံ့မြောက်ရနေတရဏကိုလည်းသိရမယ်ဆိုအလုံးစုံအကုန်သိသွားတာသိသွားတဲ့အဲ့ဘဝတွေနဲ့ပတ်သက်ပြီးလောကနဲ့ပတ်သက်ပြီးဘာမှပူပင်စရာကြောင်းစရာဓာတ်တွေထည့်စဉ်းစားစရာကိုမလိုတော့ဘူးဒီလိုမြင်သွားတာအမှန်တော့ဘလို့လွတ်မြောက်လဲဆိုအဲ့လိုလွတ်မြောက်တာကျွန်တော်လွတ်မြောက်ပုံလွတ်မြောက်နေကိုဒီလိုသဘောပေါက်သွားမှာစိတ်ထဲမှာဟုတ်လားကျွန်တော်တို့မှာအပဲဟုတ်လားအဲ့တော့ဒီဥပမာကားတစ်စီးရှိတယ်ခီးသွားတယ်ဒီကားအကြောင်းအကုန်သိတယ်ဘာပြက်လဲအကုန်ပြင်လို့ရတယ်ပြင်စရာကြီးလဲအကုန်ပြည့်စုံပါတယ်ဆိုတော့လမ်းမှာပြက်ဖို့ပူသေးလားပြက်လဲပြင်လို့ရတာပဲပြီးဘာမှပူစရာကိုမလိုတော့ဘူးဟုတ်ကျွန်တော်တို့မှာဒါနဲ့ပတ်သက်ပြီးအသုံးချသွားရုံပဲဒီကားကိုပဲအသုံးချသွားရုံပဲကျွန်တော်တို့ခန္ဓာအကြောင်းနဲ့သိသွားရင်ဒီခန္ဓာကြီးဒီခီးသွားတာဘဝခီးတစ်ခုကိုပခက်ကနေမွေးလာတယ်ကသင်္ချိုင်းသွားနေတာပဲဒီဟာကြီးကယဉ်ကြီးပဲကျွန်တော်တို့စီးနေတဲ့ယဉ်ကြီးပဲသူအကြောင်းကောင်းကောင်းသိသွားရင်သူနဲ့ပတ်သက်ပြီးကျွန်တော်ပူဇော်လို့လေးလားမလို့တော့ဘူးရိုးရိုးလေးပဲအဲ့တော့သူနဲ့ပတ်သက်တဲ့အကြောင်းတွေကိုသင်တာပဲမြတ်စွာဘုရားကအမှန်ကဒါပေမဲ့ကျွန်တော်တို့အခုကဘာသင်နေမှစိတ်ထဲမှာအိတ်မပေါ်လွင်ဘူးကျွန်တော်ကဉာဏ်မမီဘူးပေါ့ဟုတ်လားဒီကျွန်တော်တို့အဲ့လောက်ထိမမြင်နိုင်ဘူးဟုတ်လားကျွန်တော်တို့သုံးနေတဲ့ရုပ်တေနံနေအကိလေသာနေစိတ်တွေစိတ်တိတ်တွေနိဗ္ဗာန်နေအတ္တအနာတ္တဆိုတော့ကျွန်တော်တို့မမှီတော့ဘူးကျွန်တော်တို့မစဉ်းစားနိုင်တော့ဘယ်ရောက်သွားမှန်းမသိတော့ဘူးဒါပေမဲ့ဉာဏ်နဲ့မှဩဒီအကြောင်းပဲသင်တာပါလားဆိုတော့ခါလေးတစ်ခုကိုကိုယ်ကသဘောပေါက်ပြီးတော့ကိုယ်အတိုင်းတားလေးနဲ့ကိုယ်အတိုင်းရှိလေးနဲ့မြင်သွားလို့ရှင်သူနဲ့ပတ်သက်ပြီးပူဇော်ကင်းသွားရင်ပြီးသွားတာပဲဟုတ်လားအဓိကကျွန်တော်တို့အများကြီးသိနေဖို့မဟုတ်ဘူးကိုယောဂာနဲ့ကိုစေတွေးဖို့ပဲအရေးကြီးတယ်ပြောချင်တာနော်ဒါကအရေးကြီးတယ်ကျွန်တော်တို့ကဒါကြောင့်မလို့အခုဒီဖောင်းဖောင်းနဲ့မှပိန်ပိန်နဲ့မှဆိုတာလေးကလန့်လန့်နဲ့မှကြွတ်ကြွတ်နဲ့မှတော့ထိထိနဲ့မှရားရားနဲ့မှပေါ့ကုတ်ကုတ်နဲ့မှပေါ့ဒါလေးတွေကအဲ့ဒီနေရာလေးတွေပေါ်မှာစိတ်ကအာယုံစိုက်နိုင်အောင်ဒီစိတ်တွေဘေးကမပြန့်လွင့်အောင်ဒါကိုစာပေလူကကာယကတာသတိလို့ဆိုကိုကာယနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်တာတွေကိုသတိလေးထားနိုင်အောင်ဝရိယစိုက်ရတာဒီနေရာလေးကိုဝရိယစိုက်ပြီးအမှတ်စိတ်အောင်မှတ်ရတယ်စိတ်တွေဟိုရောက်တည်ရောက်မရောက်အောင်လို့ကိုခန္ဓာထဲမှာပဲစိတ်ရှိနေအောင်လို့မြတ်စွာဘုရားလက်ထက်ကယဟန်သုံးပါးသတင်းသုံးနေရရှိို့မြတ်စွာဘုရားကြွားခဲ့တယ်ကြွားခဲ့တော့ယဟန်တစ်ပါးကပြောလဲဆိုတော့သူဟာတဲ့ဒီတရားဒီပြင့်နေတဲ့အချိန်မှာဒီစုစိတ်ကဒီကြောင်းဝိုင်းလေးရနေအပြင်ကိုစိတ်မရောက်ဘူးတဲ့ဒါဒီလိုမြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားသာလို့မခေါ်
Now the bar shop. The two needed Saudian neighbor say, I've been home to a pool. Daruma call. Now the song the bar, the Canadian neighbor, cannot let me say, I've been home to a dog with my daru call. Dabai, Riga, go say go. The canna, my bed, neighbor, Makina, my no. Say go, a bingo, piano, my dog, Wariane, the town kinda. The say go, Wariane, sunshine kinda. ဒီစိတ်ကိုဝရိယနဲ့ဆောင်းရှောင်းနေတဲ့စွမ်းအားတစ်ခုဖြစ်လာ။တမာရီကျွန်တော်ဝိတ္တိမှာလေ့ကျင့်ခန်းနေလုပ်တယ်။လုပ်ရင်းနဲ့ဘာဖြစ်လဲ။ကြွတားလေးမှာအားရှိလာ။ကိုယ်ပိုင်တစ်ခုရလာ။အဲ့ဒါမှဝရိယနဲ့ဒီစိတ်ကိုဆောင်းရှောင်းရင်အလုပ်လုပ်ရင်ထိန်းသိမ်းရင်နဲ့စိတ်မှာစွမ်းအားတစ်ခုရလာ။ဒါကိုတမာရီလို့ခေါ်တယ်။မိမိခန္ဓာကိုယ်မှာလည်းကြွတားလေးအားရှိဖို့လုပ်တယ်
tamari shima, jenaru bua imale niyatenya simbi ma pi pare. Ilu yuyu shishin lego jenaru bua ma miyongji ama pi pare. Ero jenaru ma naku besi ya yu nene zure mati dada tawa nati dada tawa yu le jama i kango jenaru sang shau ya. Di nene zure nanti ale seite wu chanda nida sang shau ya ma pi pare. ดาเวอ้ายไม่ใช่หรอกจนเราเนาะดีโลเลดิหน้าเลยอ่ะมั้ยถ้าจังมะรู้ดีมาเตียนสว่าเบมาเออดีโลชุ่มแม่ยินเนี่ยบาดิเมียนล่ะมาเลยซอไม่ติดแต่เตยุงเนี่ยติดแต่เนี่ยอสุปองอยู่อ่ะล่ะซอกุขันธ์มาตะพี่ๆเมียนล่ะมาตุ่ยล่ะมาเบลุอาการမျိုးมาเลยซอตมะรีรีอาก้องมาเลยคํามาเมียนล่ะมาถ้าจังมะรู้ดี ဝင်ဝင်နဲ့မှတ်ထွက်ထွက်တယ်မှတ်ပေါ့နော်ဝင်လေထွက်လေမှတ်ခြင်းလဲနမို့လဲပိန်ပိန်နဲ့မှဖောင်းဖောင်းနဲ့မှတ်ဆိုရဲကျွန်တော်တို့တမန်တိယိုးတိဇင်အတိုင်းနေဒီနေရာမှာစိတ်ကအဓိကတော့ဒီပေါ်ကနေအာယုန်တွေကိုဒီပြင်ကိုရောက်မသွားအောင်အရင်ဆုံးဝရိယနဲ့တမာရီတည်ထောင်တဲ့လုပ်ငန်းစဉ်မှာဒါလေးတွေမှတ်ခိုင်းနေဆိုတာဒီလိုလေးတွေစသဘောပေါက်လာရမှာပေါက်လာပြီးမှဒီနေရာမှာဖောင်းဖောင်
ဒီတကားချောက်ပေါက်ကနေပြီးတော့ဖောင်းနာပိနေမှာမဟုတ်တော့ဘူးဟုတ်လားတွန်းတဲ့သဘောတွေတိုးတဲ့သဘောတွေဒါတွေကိုရောက်လာမှာပေါ့စိတ်ထဲမှာတကယ်ယုတ်သဘောနံသဘောတွေကိုစိတ်ထဲမှာမြင်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေရာတွေကိုပထမဆုံးသတိဝရိယနဲ့ထားပြီးတော့တမာရီဖြစ်အောင်အထုတ်ခိုင်းတာပါအဲ့တော့ဝိပဿနာရှုရဲဆိုတာဒီလိုယုတ်တည်နေတဲ့ကိုမြင်လာလို့ရှိရင်ဒီယုတ်တည်နေတဲ့ဘ
ကျွန်တော်စိတ်ထဲမှာလဲအဲကိုနဲ့လှမ်းဝေးတယ်လို့လဲခံတယ်ပြူကြတယ်ဆိုအဲ့အတန်မဲ့ကြာတာဒါပေမဲ့ကျွန်တော်စိတ်ထဲကြတော့ဘာဖြစ်လဲဆိုကိုရောက်ဖူးတဲ့မြင်မှုတဲ့ကိုနေမှုတဲ့ဘဝကြီးတစ်ခုဖြစ်သွားတယ်အဲဒီအရာကြီးတစ်ခုကကိုဘဝကိုထဲမှာကြတော့ဘဝတစ်ခုဖြစ်ဖြစ်သွားတာလောကတစ်ခုဖြစ်ဖြစ်သွားတာကျွန်တော်တို့ကဒီလိုမြင်မြင်သွားတာအဲ့တော့ကျွန်တော်တို့မှာဒီဝိ
ာပဲကျွန်တော်စိတ်ထဲမှာအတန်ကယုတ်ကြားတာကနာဒီလိုလေးမသိတာအခက်ကြီးမဟုတ်ဘူးအဲ့နေရာရောက်ဖို့အရေးကြီးတာကျွန်တော်တို့ကဟုတ်လားနှာခေါင်းကအနံ့ရလို့ကျွန်တော်နှာခေါင်းကအနံ့မဲ့ရရပါတော့နှာခေါင်းဆိုအနံ့အဓိကတော့အနံ့ကယုတ်သိတာလေးကနံ့အစားစားကြည့်ရတာလေးကယုတ်သိတာလေးကနံ့ကိုယ်မှာထိကြည့်ထိတာလေးကယုတ်သိတာလေးကနံ့စိတ်မှာတွေးရင်လေဒီယုံနယ်နေပဲရှိတော့ဒီယုံနယ်နေပဲတွေးတာပဲအမှန်တော့စိတ်ထဲမှာပုဂ္ဂိုလ်တ attva တွေဆိုတာယုံနယ်နေပဲဟုတ်လားအိမ်ဒီတိုက်တွေကားတွေပေါ်လဲဒါယုတ်တွေပဲပေါ်တာပဲပြောကျင်တယ်ကဒီယုံနယ်လို့စိတ်ထဲမှာပေါ်အောင်ကြည့်ရမှာဒီနားမှာယုံနယ်ရှိတော့ကအဲ့တော့တရားလုပ်တယ်ဆိုတာဒီပထမဆုံးကတော့ကျွန်တော်တို့အဲ့လိုမြင်တဲ့နေရာကြားတဲ့နေရာတွေကိုတမာရီရှိအောင်လုပ်ဖို့အတွက်ဒီမိမိရဲ့ကိုယ်ကံရအပေါ်မှာအမိပြုပြီးတော့မလုပ်ရတာသတိဝိရိယတမာရီပြီးချောင်းရတာအဲ့လှုပ်လှုပ်တယ်မှတ်ပေါ့ဟိုလေကားတက်လာရင်ခြေောက်ကတွင်းတွန်းတယ်မှတ်တာပဲပေါ့လှမ်းရင်လှမ်းတယ်မှတ်တာပဲထိရင်ထိတယ်မှတ်တာပဲတင်းဟန်းကအဝေးမဟုတ်ဘူးဒါပေမဲ့ကျွန်တော်ကဒီလုပ်ငန်းစဉ်တစ်ခုကိုဒီလိုစိတ်ထဲမှာမမြင်တော့အဲ့ဒါကြီးကိုမှတ်ရမယ်လို့သိပြီးတော့အာရုံမရအောင်စိတ်ထဲမှာအဲ့ဒါကြီးကိုမှတ်တင်နေတယ်လီဖုန်းလေးကြမမေးအောင်ယူတင်နေအဲဒါကြတော့ကျွန်တော်ကယူတယ်ဒီတရားလေးတွေကြတော့ဒီလိုလေးမမိအောင်မှတ်ရမယ်လို့စိတ်ထဲမှာတယ်လီဖုန်းကလည်းဆက်တဲ့အချိန်မှာတံမိုးရှိရလေ။ကျန်တဲ့အချိန်ကိုကင်ထားတာ၊သိမ့်ထားတာ၊အိတ်ထဲထည့်ထားတာမပြောက်အောင်တခြားနေရတာအမြဲသုံးနေရမှာမဟုတ်ပဲနဲ့။နော်လား။ဒါပေမဲ့သူအသုံးကြတော့သူတို့ကိုကျွန်တော်ကတံမိုးထားတယ်။သိချာလေးသိမ့်တယ်။ကျွန်တော်ကဒါလေးတွေမှတ်ပါဆိုတော့သိမ့်မမှတ်ချင်းစိတ်ကဘာပြုတ်လို့လဲ။စိတ်ထဲမှာသိမ့်တံမိုးကြီးတယ်လို့မခံစားရသေးတယ်လို့ပဲဒီမြင်လောက်ရမဲ့လုတ်တွေကိုလည်းအာယုံနဲ့တအားများနေသေးတယ်ကျွန်တော်စိတ်တွေကအားလွင့်နေသေးတယ်ဟိုကလှုပ်ခြင်းတရားလှုပ်ခြင်းဟိုကပြောခြင်းတရားပြောခြင်းနဲ့ကျွန်တော်တို့နေစဉ်ဘဝတွေထဲမှာလေကျွန်တော်လုတ်တာ၊ကြိုင်တာတွေကမလိုအပ်တာတွေအများကြီးပဲလိုအပ်တာတော့မများဘူးဒါပေမဲ့ကျွန်တော်တို့မလိုအပ်တာတွေပါစိတ်ထဲမှာအများကြီးသွားလို့တချို့အချိန်မရှိဘူးတဲ့ဒါပေမဲ့လက်ဖေးဆိုင်ထိုင်စကားပြောတာကြအချိန်ကတော်တော်ပိုးနေတယ်အများနေတယ်ဒီချပြန်မကြည့်လို့အဲကျွန်တော်တို့မှာနော်ဟုတ်ပါပြီဒါကြောင့်မလို့အဲဒီလိုလေးယူလေးစာဖတ်ပြလို့ရှိရင်တော့စိတ်ထဲမှာပေါ်လို့မှာမဟုတ်ဘူးတန်ဖိုးကြီးမဲမသိဘူးနော်နော်ဟုတ်ပြီဒါမှမဟုတ်အခုတမာရီအစွမ်းနဲ့ဖတ်ကြအောင်ဆိုတမာရီအစွမ်းချို့တော်သူတို့မှာတမာရီအရှိန်တက်လျက်အမှတ်ကောင်းနေကြအလွန်မခံသာသောဝေဒနာပေါ်ရက်ဤတချွန်နဲ့ထိုးလိုက်တယ်လို့လဲနာရက်ဤတကိုယ်လုံးပူလောင်နေတယ်လို့လဲထင်ရဤကိုယ်ကောင်ကလေးများအနှံပြားတက်နေသလိုလဲဖြစ်တတ်၏ကြောက်သောကြောင့်မမတ်ဖဲရက်လိုက်လျင်ချက်ချင်းပင်ထိုဝေဒနာပျောက်သွားတတ်၏အမှန်မှာကိုယ်၌ဖြစ်လျက်ရှိသောတဏ္ဏဝေဒနာမျှသာဖြစ်သည်သူထက်ထင်ရှားသောအာယုန်တွင်ရှိနေတဲ့အတွက်မထင်ပေါ်ခြင်းဖြစ်သည်အမှတ်ကောင်းစဉ်မှာတမာရီကြောင့်ထင်ရှားလာခြင်းဖြစ်သည်ဟုတ်ပြီနည်းနည်းပြောခြင်းအဲ့လိုတေချာလေးလှုပ်လာရင်ဘာလေးဖြစ်တယ်လဲဆိုတော့စိတ်မှာစွမ်းအားလေးတစ်ခုဖြစ်လာတယ်။ဒီတမာရီစွမ်းအားလေးကဘာနဲ့တူလဲဆိုတော့သူကနှစ်ခုလှုပ်လို့လေအကြမ်းမြင်အဖြစ်။ကျွန်တော်တို့စိတ်တွေကိုဒီပြင်ကိုမပြန့်အောင်သူကစောင့်ရှောက်ပေးတယ်။ဒီအာယုန်တစ်ခုပေါ်မှာစိတ်လေးကိုတည်သွားအောင်ကိုနှလုံးသွင်းနေတာဒီအာယုန်လေးတစ်ခုပေါ်မှာတည်သွားအောင်သူကလောလောကူအားရှိသွားပြီစိတ်ကအားရှိသွားတော့ကိုနှလုံးသွင်းမယ်ဆိုရင်လည်းကိုနှလုံးသွင်းမဲ့ထိမဲ့နေရာလေးဖြစ်ဖြစ်တိုးတဲ့တွန်းတဲ့နေရာလေးပဲဖြစ်ဖြစ်ပေါ့နော်။နာတဲ့နေရာလေးပဲဖြစ်နှလုံးသွင်းလိုက်တာနဲ့ဒီပြင်အာယုံကိုမရောက်တော့စူးစီးနိုင်တဲ့အစွမ်းသက်တွေရှိတယ် focus လုပ်နိုင်တဲ့အစွမ်းသက်တွေရှိတယ်ရှိတဲ့ပြင်သူကဘာလုပ်ပြီးလဲဆိုမှန်ဘလူးလိုပဲအကျေချဲ့ပြီးသူက enlarge လုပ်ပြီး enlarge လုပ်ပြီးအတွက်ကျွန်တော်ခန္ဓာကိုယ်မှာဖြစ်နေရာကြီးကိုအကြီးကြီးထင်တတ်တယ်နည်းနည်းလေးနားလဲတအားနားတယ်ထင်တတ်တယ်လှုပ်လှုပ်လေးဖြစ်နေတဲ့တအားကိုယ်စိတ်ထဲမှာလှုပ်တာကြီးကိုအများကြီးလို့ထင်တတ်တယ်ကျွန်တော်တို့ထဲမှာတမာရီအစွမ်းကြောင့်ဒီလိုကြီးအာယုံနေရာအကျဉ်းကြီးဖြစ်လာကျုပ်နာအတန်းတေးသေးလေးကြာပြနေကျွန်တော်ကလန့်တောင်သွားတယ်ဒီတမာရီဆွမ်းကြောင့်ဒီအတန်းကြီးကအကျဉ်းကြီးဖြစ်နေတဲ့လေဒါဆိုရင်ကျွန်တော်အထက်မှာတမာရီဆွမ်းအတခုရှိလာပြီဒီလိုသိနိုင်ပါတယ်နော်
ဒါပေမဲ့လည်းကိုကအဲ့လိုဖြစ်နေချိန်မှာတရားဖြုတ်ကြည့်လိုက်ဘာမှလည်းမဟုတ်ဘူးနာရာလည်းဘာမှလည်းမဟုတ်ဘူးကိုမှဖြစ်နေရရလည်းဘာမှလည်းကြောက်လည်းမဟုတ်ဘူးဒါပေမဲ့တမာရီစွမ်းအားလေးရှိလာတဲ့အခါမှာအဲ့ဒါတွေကကိုအကြီးလိုဖြစ်ကိုစိတ်ထဲမှာကပေါ့နော်ဒါကတမာရီအစွမ်းကြောင့်ပါဟုတ်ပါပြီအဲ့တော့ပြင်းစွာလုံးလာဝရိယယေစွာတော့လုံးလာဝရိယမလျှော်တော့လုံးလာဖြစ်အတင်းမှတ်နေရ
ကျော်တဲ့ကဖြစ်စေတခုလုံးဖြစ်စေစိတ်ရနဲ့အေးမှုလည်းဖြစ်တတ်၏တစုံတရားအတန်များကိုကြားတော်ကြောင့်လည်းဖြန့်ရနဲ့နန်းတတ်၏မကြောက်နှင်းတမာရီအရှိန်ကောင်းလာတဲ့အတွက်ဖတ်တာရန်ပြင်ဖို့ထင်ရှားသိခြင်းပင်သည်လမ်းလျှောက်စင်မှတ်ဖို့ဇင်းညံသွားရ၌ကြွရဲချရဲလှမ်းတယ်ချရဲစသဖြင့် နှစ်ချက်စီမှတ်ပါထိုးနှစ်ချက်ကိုနိုင်နေသောအခါကြွရဲလှမ်းနေချရဲဟုသုံးချက်စီမှတ်လေရေတောက်စင်မှတ်ဖို့ရေအိုးကိုကြည့်လျင်ကြည့်တယ်မြင်တယ်ရေခွက်သို့လက်လန်းလျင်လှမ်းနေရေခတ်လျင်ခတ်တယ်ယူလျင်ယူတယ်နှုတ်ခမ်းနဲ့ထိလျင်ထိတယ်ဟုမှတ်တောက်တယ်ညိုတယ်အေးတယ်ဟုမှတ်ထိုင်လျင်တရွေ့ရွေ့လေးပြီးကြာသွားသောကို ထိုင်နေမှမှန်ရန်အထူးမရှိလင်ဖောင်းနေပိနေမှုမှတ်နေကြကိုသာမပြတ်မှတ်ပါဟုတ်ပါပြီအဲ့တော့ဘာလို့ပြောချင်တာလဲဆိုတော့ဒါကတရားဆိုတာအထူးမဆရာတသက်ကြီးရှိတာမဟုတ်ဘူးနေ့စဉ်လုပ်ငန်းတွေထဲမှာပဲဖန်လို့ရတယ်ဆိုတာလေးကိုဒီရှုထောင့်လေးတစ်ခုကနေပြီးတော့ကျွန်တော်တို့သိခွင့်ရတယ်ပေါ့နော်အဲ့တော့လမ်းလျှောက်တာပဲလမ်းလျှောက်တာပဲချော်လေးကိုကြွားတယ်လမ်းနေချတယ် အလားဒီလိုလေးတွေလည်းမှတ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ကဒီဆွန်းဆွန်းဆရာတော့ဖရာကြီးတို့ဝေဘူးဆရာတော့ဖရာကြီးတို့ထိတယ်တိတယ်လေးပဲဒီတစ်ပေါက်ထဲနဲ့မှတ်သွားတာဆရာအောင်လေးနဲ့မြေကြီးနဲ့ဒီလိုထိလိုက်တယ်တိလိုက်တယ်နောက်တတိပီးတတိပေါ့နော်ထိတယ်တိတယ်လေးနဲ့မှတ်သွားတာကျွန်တော်တို့ခန္ဓာကိုယ်မှာမထိတဲ့နေရာဘယ်တော့မှမရှိဘူးဝင်နေထွက်လေးမှလည်းနှာခေါင်းမှာထိတာတိတာလေးရှိနေ
let the water net on a tea at the abbey. Genoma, the canagoma, Bakangai, Tida, Dida, Lobby, Niaga, Consinia, Tang let them on a tea at the abbey, Nan shall let Tida, Dida abbey. Be Tida, Dida, Lego, Genoa Yamping up here, say Tema, Blue Lua Mess Valego. Genoa, no long to in depot, ten up, and my coma deep, ten walk, Genoa. เออเตียนมาแต่แม้เจนเราอ่ะไอ้หลูบีไม่ตีอ่ะโอตีอ่ะเตียนแม้สุดแล้วโลจินเนี่ยสันดาอเนจาไม่มีไม่ชิงกับกูโหถ่ายหน้าถองน่ะหน้าถองน่ะก็จําไม่แม้หน้าถองน่ะลิเจนเราอ่ะหล่ากูตะเกณฑ์ตีจินตะเกณฑ์ตีจินเนี่ยตะเกณฑ์กูโตเต็มปะไปไหนมั้ยเสียก้องตะมาก้องชื่อมาชิงกัดจ๋ามาဖြစ်ပါတယ်ဟုတ်လားเตียนဆိုတော့ဒါပဲမှတ်တာပဲကျွန်တော်ကထူးထူးမှတ်เสียမရှိပါဘူး มาปิรู้แหละดีขันธ์จ้องติอย่างคุณน่ะหลบปอลีลายาล่ะเวดีขันธ์จ้องติตัวไปอกางแลด้วยอ่ะมั้ยอโซริแลด้วยอ่ะมั้ยดีขันธ์ก็บลูปุ่ยเปลี่ยนแลกูมาอศีเปรย์เลยตัวแลติอ่ะมั้ยดานี่กูติตัวละชินดีขันธ์เนี่ยปัดเสร็จไปปูเสียแลไม่รู้จ้องจ้าเสียแลไม่รู้ซีนหนองซินซ้าเสียไม่รู้တော့อะคูอ่ะเราตู้ด้วยไปซินซ้าเนี่ยแหละตู้ด้วยไปปูเนี่ยอ่ะดิโลผิดเนี่ยเราอปูโดจี้อ่ะดีมาเย็นเวไปทาเลยกูขันธ์ก็กูอปูโดจี้ เนี่ยตั้วနေကြတာဖြစ်နေတယ်ကျွန်တော်တို့မှာเนาะဒါပေမဲ့စိတ်ထဲမှာအဲ့လိုမပေါ်လွင်သေးဘူးကျွန်တော်တို့စိတ်ထဲမှာကဒါပေမဲ့လဲဘာကြောင့်ကျွန်တော်တို့ဒီလိုလေးလာရတယ်အသင်ယူရတယ်ကိုစီးနေတဲ့စက်ဘိမ့်မဲ့ဖြစ်ဖြစ်ဆိုင်ကယ်ပဲဖြစ်ကားပဲဖြစ်သူ့အကြောင်းသိထားရင်ကျွန်တော်တို့ကပူစရာမလိုဘူးလीပြောချင်တာဟာသူ့အကြောင်းမသိလို့လမ်းတစ်ခုပြည့်ဖြစ်ပြီးတော့ကျွန်တော်ဘာလုပ်
ဒီကားပြီးဆိုင်ကပြီးစပင်းပြီးပူးစရာဟုတ်မလို့ပြက်ချင်တဲ့နေရာပြက်ပြင်ကွာကိုပြင်တတ်တယ်ပြင်လိုက်သွားလို့ရတယ်သူကြောင့်ကုန်သိနေစင်းအောင်စဉ်းစားရလို့မှာမဟုတ်ဘူးကျွန်တော်တို့ဟုတ်လားအဲ့ဒီတိုင်းပဲဒီကိုယ့်ရဲ့ခန္ဓာအကြောင်းကိုယ်ဘဝအကြောင်း
ဒိုင်းနဲ့ပတ်သက်ပြီးအကုန်သိသွားပြီဘဝဆိုတာဘာလဲဘဝဆိုလည်းအများဖြင့်ဟုတ်လားမေမွေးတရားရှင်တွေပေါ့တင်းကြိမ်သွားနေတာပါပဲဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာအဲ့လိုကြီးမမြင်ဘူးဒါလေးကလည်းကျွန်တော်အမြဲပြောနေပြီနဲ့စိတ်ထဲမှာမခံစားမိကြဘူးပေါ့နော်ကျွန်တော်ကအခုကနေဒီအိမ်ကနေတကောင်းကြောင်းလိုက်လာတယ်အဲတကောင်းကြောင်းလိုက်မှာအခုထိုင်ပြီးတရားနာနေတယ်တရားပြီးရင်ဘယ်သွားမလဲအဲကျွန်တော်နေ့စဉ်ဘဝတွေထဲမှာအဲ့လိုပဲထင်းနေကြတာပြောချင်တာကဒါတော့ကျွန်တော်တို့ပုဂ္ဂိုလ်တတ္တဝါဆို personal view မိမိ view မိမိရှုတော့ကနေဒီလိုပဲမြင်တာပဲဟုတ်လားအဘဲချင်းကြထမင်းစားမယ်ထမင်းစားပြီးငါနားလိုက်အောင်မယ်အဘဲချင်းကြငါအလုတ်သွန်းလိုက်အောင်မယ်အလုတ်လုတ်လိုက်အောင်မယ်ဒီလိုထင်းနေရအဲ့အဲ့နဲ့ပဲကျွန်တော်ကပြီးသွားတယ်ဘဝဆိုတာဒါပေမဲ့ခုမြတ်စွာဘုရားရှုတော့ကပေါ့နော်တလောကလုံးရှုတော့ကမြင်ရမင်းတို့ကယောက်ျားတွေငါတွေသူတွေမဟုတ်ဘူးရုပ်တည်နေနေအစုပေါင်းနေပဲအဲ့ဒီရုပ်တည်နေနေအစုပေါင်းနေကမင်းမွေးတဲ့ကနေသူကဘဲမှမင်းတို့လို့သွားနေမို့တင်းချိုင်းသွားနေအိမ်မာနေလဲသူရုပ်နဲ့အစင်ကတော့အိမ်မာနေနေမှာမို့တင်းချိုင်းသွားနေကျွန်တော်လမ်းလျှောက်နေလဲကျွန်တော်တို့ဘဲကနေဘယ်ကိုသွားနေမို့သူကသူရုပ်နဲ့သဘောကတော့တင်းချိုင်းပဲသွားတာဘဲမှသွားအခုထိုင်းနေလဲဘယ်ကိုသွားနေတင်းချိုင်းပဲသွားနေရုပ်နဲ့သဘောအမင်းဒီရှုရောင်းကတစ်ချက်ကြည့်ကြည့်ပါလားဆိုရင်ဒီရုပ်နဲ့သဘောတွေမင်းသဘောမှန်ပေါက်သွားမယ်မင်းတို့ထင်တယ်လို့ကြီးမဟုတ်ဘူးအဲဒါရှုရောင်းတစ်ခုကျွန်တော်ကနော်ဒီယုံနံကိုနောက်ဥပမာလေးတစ်ခုကျွန်တော်ပြောပြမယ်ဒါမှမဟုတ်တန်းကြီးတရားကြီးပြောရတာညံထဲမှာမပေါ်လွင်ဘူးကျွန်တော်ညံမမှီဘူးကျွန်တော်အဲ့လောက်မမြင်နိုင်ဘူးဒါလေးလဲဥပမာလေးကတိုက်ဆိုင်ဆိုင်လို့မလို့ပါရင်တော့လေဟိုမန္တလေးပေါ့အရင်အခုမန္တလေးမဟုတ်ဟိုရှေ့တုန်းကမန္တလေးမြို့ကအကျယ်ကြီးမဟုတ်ဘူးကျင်းချင်းလေးအဲ့ထက်မှာကားစီးနိုင်တဲ့လူကြီးတွေကလည်းအများကြီးမရှိကြဘူးအဲ့မန္တလေးကချမ်းသာတဲ့လူတွေကဘာလို့ကြားလဲဆိုရန်ကုန်သွားကားတက်ဝယ်တယ်။ကားတက်ဝယ်တော့တထေးဆိုမှန်မှန်နိုင်ရှိတာ။အကောင်းဆုံးကားမဝယ်ရ။အဲဒီလိုမျိုးဒါဂုံလိုချင်တာတထေးဆိုအကောင်းဆုံးကားဝယ်လာပြီးမန္တလေးရောက်ရင်ဘာလုပ်တယ်ဆိုတိုက်ထဲမှာသူချင်းအောင်ချလာတယ်။တိုက်ထဲမှာဘာမှမသိဘူး။သွားရင်ဘာနဲ့သွားလဲဆက်ဘိန်းနဲ့သွားတယ်ဆွတ်ကျင်နဲ့သွားတယ်မန္တလေးကဒီလိုပဲ။တထေးတွေကလည်းဆက်ဘိန်းဆွတ်ကျင်နဲ့ပဲသွားနေတယ်။တီးပြီးသားလေးတော့ဘုရုတထေးဆိုတာကျွန်တော်တို့ကညင်ညင်လေးပဲ။တော့ဘရောမသုံးတယ်ဆိုအဲ့လိုဆရာတော်ကြီးကိုပြင်ရမယ်ဆိုမှသူကားကြီးကိုထုတ်တာအလှူတွေကျမှထုတ်တာလောကဂုံအတွက်လုပ်တယ်ပြောချင်တာမမကကားဆိုတာသုံးဖို့ပဲလေကျွန်တော်တို့ဟုတ်လားရန်ကုန်မှာသုံးရတယ်ရန်ကုန်ကတင်းတင်းရနေနေအဝေးကြီးပဲဟုတ်လားကျွန်တော်တို့မှာကားဆိုတာသုံးဖို့လောမှာဒီအသုံးချမှာကျွန်တော်တို့ဒီယုံနယ်ခန္ဓာကြီးရလဲသူကသူကကျွန်တော်တို့ချင်းအောင်ချပြအိမ်နဲ့တိတ်တာဆိုဒီယုံနယ်ခန္ဓာကြီးကိုပဲကျွန်တော်တို့ပြုစုနေရတာအဲကျွန်တော်တို့ကဒီဟာသူကအသုံးချတယ်ကျွန်တော်တို့ကဉာဏ်ထဲမှာဒီယုံနဲ့ခန္ဓာကိုအသုံးချပြီးဉာဏ်ပညာဖြစ်သွားပြောဒီဉာဏ်ပညာနဲ့ဘဝကိုဖြတ်တန်းရမှာကားပေါ်တက်စီးပြီးတော့ဇိမ်နဲ့သွားရမှာကျွန်တော်တို့ကသူကကားပဲကျွန်တော်တို့ကလိုက်ပြီးတော့ဟိုပုတ်တက်နေရတာသူ့ပဲတာနေရတာဟုတ်လားအဲ့လိုဖြစ်နေတယ်ကျွန်တော်တို့ကအဲ့လိုဖြစ်နေတယ်ဒါကစဉ်းစားပုံလေးတွေပါကျွန်တော်တို့အများအပြားဒီလိုပဲစဉ်းစားခဲ့ကြတာပဲနော်ဉာဏ်ထဲမှာမပေါ်လွင်ခဲ့ကြဘူးအဲ့တော့ဘလို့ဒီယုံနယ်တွေကိုလူဘာကြောင့်လောက်ရတာလဲသူကဒီယုံနယ်တွေကိုအကြောင်းပြုပြီးတော့ကျွန်တော်မှာဉာဏ်တစ်ခုပညာတစ်ခုဖြစ်တာဒီဉာဏ်နဲ့ပညာနဲ့ကျွန်မဒီဘဝကိုဖြတ်တန်းလို့ရတာကားလို့ပဲဒီယုံနယ်ဆိုရင်ကိုဉာဏ်နဲ့တက်စီးသွားမှာဒါနော်ကကျွန်တော်တို့ကအခုအမို့ယုံနယ်ကြီးကောင်းပေါ်တင်ထားလို့ဖြစ်နေသူ့ကိုပဲကောင်းအောင်မိုးအောင်ကျွန်တော်မှာဝိုင်းလုံနေတော့ပင်ပန်းနေကျွန်တော်တို့မှာသူ့ကိုကားလို့ပဲအိမ်ထဲမှာထားပြီးသူ့ကိုပုတ်တက်နေရတာကျွန်တော်ဒီရအဲ့လိုဖြစ်နေဦးမယ်ကျွန်တော်ကအဲ့တော့ဒီဟာတစ်ခုကိုမြင်ဖို့ကခက်တယ်ညဆိုအဖေကလက်မကြည့်တယ်ညံနေကြမှာကျွန်တော်ကဒီလိုဘောဟာဆိုတာဒီလိုဖြတ်တန်းရမှာပါလားဆိုတာကျွန်တော်တို့သိခွင့်ရတယ်ဟုတ်လားအခုလူတွေအလုပ်တွေတအားလုပ်ကြတယ်ဟုတ်လားလုပ်တာကဒီကုကုကုတအားပင်ပန်းခံပြီးတော့လုပ်နေရတာဟုတ်လားပြောချင်တာကဘာလို့တော့ကိုကကိလေသာဥစည်းတာကိုလောဘနဲ့အမှန်မမြင်ဘူးအမှန်မမြင်တော့လောဘနဲ့လုံးနေရတော့ကိုယ်ပင်မနေရပေါ့နော်ဟုတ်ပြီအဲ့တော့ဒီရေတောက်တာတောင်မှလေဆရာတော်ရဗျာနေမဲ့ရေအိုးကိုမြင်နေမှန်ပထမဆုံးသတိရရေအိုးကိုမြင်နေသွားရင်သွားတယ်ခွက်ကိုလှမ်းယူရင်လှမ်းယူတယ်ခိရင်ခိတယ်ခတ်ရင်ခတ်တယ်ခတ်ပြီးတော့မရင်မတယ်မပြောကိုနှကန်းကိုယူရင်ယူတယ်ခိရင်ခိတယ်ဟုတ်လားရေအိုးပါဇက်ထဲကိုရောက်လို့အေးသွားသေးတယ်သူကအေးရင်အေးတယ်မျိုးရင်မျိုးတယ်အဲဒီလိုတွေကိုမှခိုင်းတာစိတ်ထဲမှာအဲ့တော့ရေးတော့ခုလားဘာဖြစ်လဲ
ဟောဆရာကြီးတောက်တော့ရင်ငတ်ပြေသွားတာပေါ့ဘာမှမဖြစ်ဘူးအဲကျွန်တော်တို့ကတရားအဝေးထင်တယ်နောက်လို့ဝိပဿနာအထူးရှုရဲဆိုနေစဉ်တော့ဒါတွေလုံနေတာဒါဘောမှာဉာဏ်ပညာတစ်ခုဖြစ်အောင်လုပ်တာကျွန်တော်တို့ကဒီမှာဟုတ်လားအဲ့တော့ကျွန်တော်တကယ်ချင်းနေနေကျွန်တော်နဲ့ဒါတွေကဖြစ်ခဲ့တာနောက်တရားတွေလုံလာတော့တမာရီလေးတစ်ခုဖြစ်လာတော့ကျွန်တော်စိတ်ထဲမှာပေါ့နော်ဒီအမှတ်ဒီပရမတ်ဆိုရဲ့အရှိတရားတွေကိုတပည့်မြင်လာတာပေါ့အဲ့တော့မြင်လာတော့ဘာတကယ်ချင်းနေနေပြောရလဲတကယ်ချင်းနေကိုကျွန်တော်ကိုယ်လည်းမပြောတတ်ဘူးငါမှလေးမရှိဘူးအဲ့လိုပန်းကားရှိမင်းသွားကြည့်ပန်းကားရှိသွားကြည့်မင်းလေးမတွေ့ဘူးတိုးတာတွန်းတာကိုယ်ဒီမှာတိုးတွန်းနေတာလေးမှမမြင်ရတာတွေ့မှမတွေ့တာသိတာတိုးတွန်းနေတာသိတယ်အေးတာသိတယ် တော့တိုးတွန်းတာနဲ့အေးတာပဲရှိတယ်ဆိုတော့တိုးတာတွန်းတာဝါရောပေါ့အေးတာတည်သောပေါ့ဒါကကျွန်တော်ညာနေတဲ့ကျလို့ပြောလာကျွန်တော်အဲ့မှာလေးဆိုတာတကယ်မရှိဘူးငငယ်ချင်းတွေလည်းပြောတာမင်းလေးမရှိရင်ဘာနဲ့အသက်ရှူလဲအဲ့တော့လေးကိုတကယ်ကျွန်တော်ကရှိတယ်ယူတာဟုတ်အဲ့ဒီနှစ်ခုကတော်တော်ကွာကြတယ်သူတို့ဘက်ကလည်းနည်းမတူဘူးဖြစ်သွားတယ်သူတို့ကလောကနေနဲ့တတ်မှတ်ချက်ပေါ့နော်လောကတတ်မှတ်ချ
ya le so jano le mishi so le tu ra le mishi me ba na de shu le ha jano le me ban ga shi twa thai ni ji le ko ma twi ya u do da ton na ne e da ba twi ya le so tu le na ma le ko le pyatana de ne ko le shi ma pya de tu le na tu wa le tu ko tu ra le mishi me ba na de shu le shi da bo me ya le mishi bu so tu wa le ma kan nai jano le le ma twi do u jano le တကယ်ရှိတရားလေးမှမရှိပဲနဲ့နာမည်တစ်ခုပေးထတာပဲရယ်ပံကာရှိသွားကြီးဒူရာတွန်းတာအေးတာတွေပဲတွေ့နေတာလေးမတွေ့တော့အဲ့တော့လေးမတွေ့တော့ကျွန်တော်လေးမရှိဘူးပေါ့အဲ့မဲ့မပြောတတ်ဘူးမင်းကသမုဒိနဲ့ပြဉ္ညာနဲ့လောကသမတ်ချက်တိုင်းဒီခုဒီဟာဒါပရမတ်နဲ့ဒီလိုလည်းမပြောတတ်ဘူးကျွန်တော်ရှင်းမပြတတ်ဘူးနည်းမတူတော့နော်ဒါလေးတွေကိုကျွန်တော်နားလည်ရဝေါပောက်လာမယ်တကယ်ရှိတရားတွေစမြင်လာပြီယုတ်နဲ့နန်သဘောတွေကိုတဖြည်းဖြည်းချင်းကပ်လာပြီကျွန်တော်တို့ကเนาะအဲ့လိုလေးတွေပါအဲ့တော့တရားလုပ်ငန်းစဉ်တွေကကျွန်တော်ရေဘာကြောင့်သူကရေငတ်တယ်ပေါ့เนาะကျွန်တော်နဲ့တွေ့လို့ချင်းအဲ့ပြက်လက်တွေ့ဘွားတွေကျွန်မအဲ့လိုကခံစားရတာကျွန်တော်နဲ့တွေ့ရင်ကျွတ်အဲ့ရေငတ်လိုက်တယ်လို့ပြောပြောလိုက်တယ်နဲ့ကျွန်တော်ကစိုက်ကျွန်တော်ပြဿနာစရှာပြောရေငတ်တယ်ဆိုတာဘလို့စိတ်ထဲမှာဘာတွေပေါ်လဲဆိုတော့ဟုတ်ဆရာရေငတ်တယ်ဘာပေါ်မှာရေငတ်တယ်ပဲပေါ်တာပေါ့ဟာဒီလိုဖြစ်နေပြဿနာဇလန်းကတော့လေမရှိတယ်လို့နေအဲ့တော့ဒီရေငတ်တယ်ဆိုတာဒီကောင်ကအာကောင်6တာပါကျွန်တော်ကဒီတကယ်ကအာကောင်6အာကောင်ဘာလောက်6တာဆိုအများပြန်ဟိုစကားတွေပဲပြောမယ်ဒီအခုပေါ့နော်စကားတွေပြောရထားပါတော့စကားတွေပြောရင်ဒီအာဒီ level နဲ့ကြွက်သားတွေအလုတ်လုတ်ရတယ်အလုတ်လုတ်ရင်သူကလှုပ်တာလှုပ်တာလှုပ်လို့တယ်ဆိုကြွက်သားတွေလှုပ်တာလှုပ်တယ်ကဘာကြောင့်လှုပ်ရင်ဘာလို့လဲဆို energy လို့လေတေဇော energy ဆိုတာတေဇောပဲတေဇောရှိမှဟိုဝါယောကသွားလို့ရလေကားတောင်မှစီရှိမှသွားလို့ရအောင်ကျွန်တော်တို့က energy လို့လေ energy ရှိမှလှုပ်ရ energy ကတေဇောတေဇောကအပူဓာတ်အပူဓာတ်ဆိုတော့ဒီအပူဓာတ်ဆိုတော့ဒီအပူဓာတ်ရှိလို့လှုပ်လာတာဒီအပူဓာတ်ကြောင့်မို့ဒီအာကောင်မှာရှိရဲ့ပထဝီဓာတ်ပေါ့ဒီအသားတွေက6ပါဒီတေဇောကလောင်လို့6လာတော့ဒါပေမဲ့အာကောင်က6လာအဒီ level မှာ6လာတဲ့ခါကျတော့ဝေဒနာကပေါ်လာဝေဒနာကဒီစိတ်ထဲမှာမခံတာတဲ့သဘောမကြတဲ့အစ်မပြေဘူးပေါ့နော်အဲ့ဒီမှာဝေဒနာလေးဒုက္ခဝေဒနာလေးပေါ်လာအဲ့ဒီဒုက္ခဝေဒနာလေးပေါ်လာတာကိုကျွန်တော်တို့ကဘာသာပြန်လိုက်တာရေငတ်တယ်နေလို့မကောင်းတော့ရေငတ်တယ်လို့လောကစကလုံးနဲ့ဒုက္ခဝေဒနာပေါ်တာကိုဘာသာပြန်တာရေငတ်တယ်အဲ့တော့ရေငတ်တာတောင်မှကျွန်တော်ကနောက်ကွယ်ရလူတွေစဉ်းစားတတ်တယ်။ဘာကြောင့်ရေငတ်တယ်ဆိုတာရုပ်တည်နန်းနေသဘောတွေပါပြောတင်တာဟာ။ဒါပေမဲ့ကျွန်တော်တို့ကရေငတ်တာရုပ်နံသဘောကဘယ်ရောက်နေမှမသိဘူး။ရုပ်နံကထိုင်မှရုပ်နံဖြစ်နေတယ်ပြောတင်တာ။ကြောကြောရောရောဖြစ်မှရုပ်တည်နန်းနေဖြစ်ဖြစ်ဖြစ်နေတယ်။ဉာဏ်ထဲမှာဒီလိုသဘောသဘာဝတွေကမပေါ်လွင်သေးဘူးကျွန်တော်တို့စိတ်ထဲမှာ။ဒါကနောက်ကြမှာတဖြည်းဖြည်းပေါ်လာတာပေါ့။အဲ့တော့ရေငတ်တယ်ရေတောက်ချင်ပြီဆိုတဲ့အခါကျတော့ဟမ်လန့်ကြည့်ပါပေါ့အဲ့ဒီမှာမြင်းရေအိုးကိုမြင်းမြင်းနဲ့မှတ်မယ်ကိုကသွားရင်သွားတယ်မှတ်တယ်လက်နဲ့လှမ်းယူရင်ယူရမှတ်တယ်ဆိုတော့ဒီပထမဆုံးစကိုးစိတ်မှာသတိဝိရိယတမာရီဖြစ်အောင်တည်ထောင်ရတည်ထောင်တဲ့အခါကျမှဒီရုပ်သဘောနဲ့သဘောတွေခွဲတိုင်လဲကိုင်းတာမဟုတ်တော့ထိတာသွားတွေ့မယ်
Like a line, don't let the worry do it, you know what? Dilu say Tema, you the one and worry, Paul and Lama, the Alia. No, Eluri do a broma. Have you melepe, Piazama, the Logama, Alun Tide, Lan and Mat, you and you the Mat, T and T the Mat, Lee, she went a kind of a lady, Lee, Lee, and Mat, you know, a lady out of my who lima met the Ugin and Ria. Who can a lunch on a lady at Hella? Lunch of Hula. Mata ya fula. Ku kana lela ma lebu la. Lela ma le ma ngom di bu sa ai tha twa lai da ba. Mu ma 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 ba ye jinaru ma. Da ba me ba lo ji lo tri di ngar lo ti thong tin de le so de tan mu ta khu ko jinaru na ma le de. Di the ma tan ji lo tri tha che me ma tan mu ri shi de so ya jinaru ma khan sa ya. Ma khan sa do si khana ko daw ma hu tin ma ne khong ne thi ne ya ka ma pi ni de ai na. Pi ne tabor ri le jinaru sait the ma ma paw. ဒီအပေါ်ဝိတ်ကံအဲ့နာကိုပြည်တယ်ဆိုကျွန်တော်တို့ကကျွန်တော်တို့မှာအမှုမဲ့အမှတ်မဲ့တွေနေတာများတယ်ဘယ်အရာမှမဆိုလောကမှာအမှုမဲ့အမှတ်မဲ့ရတော့ဘာမှမကောင်းဘူးဟုတ်လားအားလုံးကိုကိုလုတ်တဲ့လုပ်ငန်းတိုင်းကိုသတိရှိရှိနဲ့ဘလို့တွေဖြစ်နေရတော့အမှန်တရားတစ်ခုသိနာကောင်းဆုံးပဲဒါကလောကကိုပြန်ကြည့်လို့ချင်တယ်လုပ်ငန်းခွင်တွေမှာနော်ဟုတ်ပါပြီအဲ့တော့မှဒီရေတောက်တာလေးတောင်မှအော်ဒ
ไอ้ตุ๋นแลยุบหน่แม้สุดะดิชูร่องก็เลยมีล่ะบ่โลกสว่าบงอะไรสว่าด่าริเว้หลุแลยุบหน่จองแลติอยู่ไอ้ยุบหน่เนี่ยปะตะดาอยู่บ่มาไม่สนซะหรอกตบอปอกสว่ายุบหน่สว่าดิตบอเว้สว่าเนาะญาณแน่มาปูเวนาริแลไม่ရှိတော့จองญาณริแลไม่ရှိတော့ခုโอมาจောက်ล่ะโอราก้าวล่ะไม่ก้าวล่ะนามาก็တချို့အစရဲတဲ့ယောဂဖြစ်မှာတော့မကြောက်ဘူးလေခံစားမှာအမတီမှာတော့မကြောက်ဘူးလေနာမှာတော့ကြောက်တယ်လေဆိုတော့ဒီခဏတစ်ခုရလာရင်အိုမှာပဲနာမှာပဲတီမှာပဲဆိုတာတကယ်သဘောပေါက်သွားတဲ့အတွက်ဆရာပြောကျင်တာအိုမှာနာမှာတီမှာတော့သိတယ်ဟဲ့လားခံစားမှာပဲဖြစ်တယ်မှာတော့မကြောက်တော့သူကကြောက်စရာမဟုတ်ဘူးလို့စနားလဲသွားတာပြောကျင်တာကြောက်စရာမဟုတ်ဘူးဆိုတော့လေယုံနံသဘောနဲ့တကယ်မြင်သွားတာတန်မှန်သိတာမဟုတ်တော့ရင်သွားတဲ့အတွက်ခန္ဓာတစ်ခုရလာရင်ဒါဖြစ်မှာပဲဆိုတာကိုသိသွားတဲ့အတွက်ဥမာနာမသိမှမကြောက်ဘူးနောက်ခန္ဓာရမှကြောက်လာတယ်ဒီလိုဖြစ်လာမှာနောက်ခန္ဓာတစ်ခုဖြစ်မှာပဲကြောက်တော့တာနောက်ခန္ဓာရရင်လည်းဒီဟာမလွတ်ဘူးအဲ့တော့ဒီဩရဏာရာသေးတာအပေါ်မှာကျွန်တော်ကပညာရတည့်ရလို့ရအောင်မြတ်စွာဘုရားမြင်ပြီးတော့ဒီပညာရသွားရင်ဒီနောက်ခန္ဓာလည်းမရတော့ဘူးဒီလိုသွားတာကျွန်တော်တို့ကဒါပေမဲ့ကျွန်တော်တို့ကဒီဟာလေးတစ်ခုကိုနားမလည်သေးဘူးဟုတ်လားဒီခန္ဓာကိုအမှန်အတိုင်းသိသွားလို့ရှိရင်မြင့်ဒီခန္ဓာကိုအမှန်တိုင်းမသိဘဲနဲ့ဒီခန္ဓာကိုငာငာငာလို့ဒီယုတ်တည်နံတွေကမင်းမပိုင်ဘူးဒီယုတ်တည်နံတွေမင်းမပိုင်မှမသိတာမောဟယုတ်တည်နံတွေပိုင်နေလို့ကျွန်တော်မအိုပါနဲ့မနာပါနဲ့မသိပါနဲ့ကိုယ့်လိုတိုင်ဖြစ်မှာပေါ့အခုဒီယုတ်နံညာကိုမပိုင်ဘူးဆိုတာလည်းသိဒါပေမဲ့ကိုယ့်ကိုပိုင်နေထင်လားမပိုင်ဘူးထင်လားဘလို့လောက်အမှန်တော့မသိပိုင်နေထင်ကျွန်တော်ရိုက်မယ်လေချိန်နေတယ်မနာပါနဲ့လို့လုပ်ကြည့်လို့ရတယ်ဒါမှလည်းပြောတာပြောတာပဲမညာမပေါက်သေးဘူးဖြစ်ဘာလို့တမားဒီပါဝါရီလုံးနေလို့ကျွန်တော်တို့ကစဉ်းစားရင်ကိုယ့်ကိုယ်ကိုမအိုပါနဲ့လို့လို့မရအခုကျွန်တော်ပြောတဲ့အတန်ကိုနားနဲ့အတန်နဲ့တိုင်မကြားပါနဲ့လို့ရတယ်ဒီလောက်လွယ်နေတာဒါမှမဟုတ်စိတ်ထဲမှာကကိုမပိုင်ဘူးဆိုတာကြီးကိုပါဝါတစ်ခုကျွန်တော်စိတ်ထဲမှာမရှိရတဲ့ဒီအမြင်တစ်ခုကျွန်တော်တို့မဆုံးဖြတ်ချက်မကြနိုင်ကျွန်တော်ထဲမှာမျက်စိဖွင့်တိုင်းရှိရမှမြင်ပါနဲ့လို့လို့ရတယ်ကောကိုမပိုင်လို့ပေါ့ကိုပိုင်အခုအတန်ကျွန်တော်ပြောရင်မကြားနဲ့ဆိုမကြားဘူးကိုမျက်စိဖွင့်တိုင်းမမြင်နဲ့ဆိုမြင်စရာမရှိဘူးကိုမပိုင်လို့ပေါ့မြားနဲ့အတန်နဲ့တိုင်းမကြားကျင်လို့မရဘူးကြားစိတ်ပေါ်မှာပဲမျက်စိနဲ့ဆင်းနေတိုင်းမြင်စိတ်ပေါ်မှာပဲမမြင်ကျင်လို့မရဘူးဆိုရဲအခက်ကြီးတော့မဟုတ်ဘူးဒါပေမဲ့ဒီနေရာမှာဒီလိုနှလုံးသွင်းပြီးတော့ကျွန်တော်ထဲမှာကိုမပိုင်တဲ့သဘောတွေကပေါ်လွင်ထင်ရှားမနေသေးဘူးဘာဖြစ်လို့လဲပါဝါတွေမရှိလို့ကျွန်တော်စိတ်ထဲမှာအဲ့တော့ကိုမပိုင်ဘူးဆိုတော့ဒီတိုင်းမှာမပိုင်ဘူးလို့မြင်လိုက်တာနဲ့တဘာဝတစ်ခုအနေနဲ့စဉ်းစားလိုက်လို့ရှိရင်ဒါကဘာမှကြောက်စရာမဟုတ်တော့ဘဝတစ်ခုကဒါပဲဆိုတာဘဝတစ်ခုကဒါပဲလေတိတော့အဲ့ဘဝနဲ့ပတ်သက်ပြီးပူစရာတွေကြောင်းကြရစရာတွေပူပင်တာတွေမရှိတော့ဘူးကျွန်တော်တို့ကခုကကိုလက်ကိုပိုင်နေအမှကိုယောက်ျားကိုမိန်းမကိုသားသမီးကိုအိမ်နေကိုတိုက်တွေကိုကားဟာအများကြီးပဲပိုင်တာတွေအဲပိုင်တာတွေများလေဒုက္ခရောက်နေပဲပိုင်နာတွေအများရင်ဒီပိုင်နာတွေတစ်ခုခုဖြစ်တော့မှာပဲသူစိုးရင်ရတယ်ပူပန်ရတယ်ပူဆိုးရတယ်ဒီပိုင်နာတွေလည်းသူမပြည့်စည်စေခြင်းဘူးကိုလည်းဒီပိုင်နာတွေနဲ့ခွဲမသွားခြင်းဘူ
ခွဲကျင်လာမခွဲကျင်ဘူးလားအပြောလေကိလေသာနဲ့တော့ခွဲကျင်တယ်ဟာကိလေသာနဲ့ကိုယ်เนี่ยခွဲမှာဖြစ်မှာဟုတ်ကိလေသာနဲ့ကိုယ်เนี่ยမခွဲနိုင်ဘူးဖြစ်နေမခွဲနိုင်မခွာရဖြစ်နေရုပ်နဲ့နေကိုမခွဲနိုင်မခွာရဖြစ်နေမဟုတ်ဘူးယောက်ျားတွေမိန်းမတွေတားတွေသမီးတွေတိုက်တွေကားတွေကိလေသာနဲ့မခွဲနိုင်မခွာရဖြစ်နေကျွန်တော်ကဒီနေ့တော့ဖြစ်တာဒီရုပ်နဲ့နေနဲ့မခွဲနိုင်မခွာရဖြစ်
ကျွန်တော်တို့ကနော်စူပါဂလူးကြံတယ်မဲလို့ဖြစ်တယ်ပေါ့နော်ဥပမာပြီးအဲ့တော့ဖက်ကြောင်ဆိုနေစဉ်မှတ်ပုံနေစဉ်မှတ်ပုံညနာသစ်စဉ်ရေချိုးစဉ်လက်လှမ်းခြင်း၊ကြိုင်ခြင်း၊ခတ်ခြင်း၊ရှူခြင်း၊ရူခြင်း၊လောင်းခြင်းစသည်တို့ကိုမလစ်လိုက်ရအောင်မှတ်အကားကိုဖွင့်မှု၊ပိတ်မှု၊ကိုင်မှု၊ထိမှု ซาดีโดโกแลมะเล็ดละยะอ๋อหมัดเลยทะเมซาดอคาทะเมลุกโกที่เลียนที่เดหูหมัดบะซับพ่นเลียนพ่นเดข่นเลียนข่นเดหูหมัดบะซับเป่เลียนเป่เดวาเลียนวาเดหูซิซิซะซะหมัดยามีหูตะบอท้าอยู่ยูยูเตเตซุซุไซไซหมัดนี่เลียนหมัดติยาญาอยู่ญาอยู่ลามีญาญินดอคากะคาไนกะ อลเวรกูเวหมัดไหนบาเลยหมัดโตจิงพ้องเนเป่งเนไถเนหุต้องแจ่หมัดอ่ำแจ้ดีลิงพ้องเนเป่งเนไถเนถี่เดหุเล่แจ่หมัดพ้องหมู่เป่งหมู่สะดีโหสุสุไซไซหมัดชิ้นเพ่ญินหมู่จ้าหมู่รู้โกแลหมัดติหมู่ปี้ซีอีญีหยุ่ญะจ้าหยุ่ญะตาตีอีถั่วแต่วินแต่ သိမ့်မှု၍ဖောင်းမှုပိမ်မှုမထင်ရှားလျင်ထိုက်မှုတိထွေမှုတို့ကိုမှတ်ပါလေ။ကြာမြင့်လျင်ပြင်းမှုဖြစ်တတ်၏။ပြင်းရင်ပြင်းတယ်ပြင်းတယ်ဟုမှတ်။သတိတမာတိဉာဏ်များမဖြစ်သေးမီမှတ်ရတာဘာမှမထူးဘူးထင်ရ၏။ထို့ကြောင့်ယုံမှားမှုဖြစ်တတ်၏။ယုံမှားတယ်ယုံမှားတယ်ဟုမှတ်။မကောင်းလျင်စိတ်ပြတ်တတ်၏။စိတ်ပြတ်တယ်ဟုမှတ်။ အထောက်ဆနိုင်မအိပ်ဖဲတမှတ်ဒီမှတ်မီဟုနှလုံးသွင်း၍မပြတ်မှတ်ပါလေ။ဉာဏ်ရင်သောအခါမအိပ်ခြင်းပဲအမြဲကြည်လင်လျက်ရှိပါလိမ့်မည်။ဟုတ်ပါပြီ။အဲ့တော့ဒါကတော့နေစဉ်မှတ်ပုံပေါ့နော်။အဲ့တော့မျက်နာတစ်တာရေချိုးတာစအကုန်မှတ်လို့ရတယ်။တကားဖွင့်တာပိတ်တာတွေလည်းအကုန်မှတ်လို့ရတယ်။ဓမင်းစားတာတွေလည်းမှတ်လို့ရတယ်ပေါ့နော်။သူတို့စကားပြောနေတောင်မှလေစကားပြောတာလေးကိုစိတ်ထဲမှာလ
religion ဖြစ်သေးလို့နော်အဲ့တော့အဲကျွန်တော်တို့အခွဲတွေဆိုလို့ချင်း coffee လေးတောက်ပါအောင်ဆိုတာဟိုဟာပါဇက်ကတိုက်တာမဟုတ်ဘူးဘာတိုက်တာစေနာတိုက်တာဒီစေနာလေးပါနောက်ကထည့်ပေးလိုက်တဲ့ခါကျလွင်လိုက်သူ့ဘွာလေးကိုရောက်မှကျွန်တော်တို့ကပူအသုံးကြတာအာဟုတ်လားလှုပ်ရင်လှုပ်တဲ့မှကြီးကစိတ်ထဲကတိတ်ပြီးတော့ဟိုအာယုံကတိတ်မနစ်သက်ဘူးပေါ့နော်ကျွေးတွေကဆိုတော့မှဟုတ်လားကျွန်တော်ဟင်းလေးတွေထမင်းလေးတွေအဆက်ဟက်လက်တဲမှအရသာလေးတွေရှိအောင်လုပ်ရတာအဲ့တော့တင်အားမှတ်တဲ့ခါမှလည်းဒီမှတ်ပုံမှန်နည်းလေးတွေကိုကျွန်တော်တို့ကအဆင်ပြေအောင်သူတို့ဒီနှလုံးသွင်းရလွယ်အောင်ကော်ဖီလေးတောက်ပါအောင်ဆိုတော့ပါဇက်ကတိုက်တာမဟုတ်ဘူးဟုတ်လားလူကတိုက်တာမဟုတ်ဘူးဘုရားတိုက်တာစေနာလေးကတိုက်တာဆိုတော့ဟောသူကအဲ့အကြံနဲ့မြင်လာတယ်သူအထက်မှာနှလုံးသွင်းလို့ပိုကောင်းလာတယ်ကျွန်တော်တို့ကနေ့စဉ်ဘဝထဲမှာပဲတွဲတင်ရတာကောင်းတယ်ကျွန်တော်တို့မှာနော်အဲ့လိုလေးတွေပါအဲ့တော့ဟိုကျွန်တော်တို့ဒီသီလသမားတွေပညာလေးတွေသင်တော့လဲဒီဘက်ဝေယဝိဆန့်လောက်တာသူများကိုကုညီလောက်ပံပေးတာသူကသီလဒီလိုလက်တွဲနဲ့တွဲမှာသူကကျွန်တော်တို့ကလှုပ်လို့ကောင်းတာဟုတ်လားအဲ့တော့ကုညီလောက်ကံပြီးလို့ဘန်းလေးတွေပကံလေးတွေကိုင်းလာရလို့ဒီကိုင်းလာတဲ့ဘန်းလေးပေါ်မှာပဲဖြစ်ဖြစ်အဲဒီပကံလေးတွေပေါ်မှာပဲဖြစ်ဖြစ်စိတ်ထဲမှာအာယုံလေးဆုဆိုင်လိုက်တာအာယုံဆုဆိုင်ရင်သမာဓိကိုကျွန်တော်တို့ကကိုင်းလာတဲ့အတွက်အဲ့မှာပါသမာဓိလေးဆုဆိုင်လာလို့ရှိရင်ပကံရဲ့လေးတဲ့သဘောလေးတွေမြည်လာမယ်ပြောချင်တာကသူ့ကိုထိန်းထားတဲ့သဘောလေးတွေထိထားတဲ့သဘောလေးတွေကသမာဓိရှိလာရင်မြည်လာတာပဲကျွန်တော်တို့ကအဲ့တော့ဒီဟာလေးပေါ်မှာအာယုံစူးဆိုင်နေတမာရီရှိတယ်ကျွန်တော်ကလုပ်ငန်းကံကံလုပ်နေတဲ့သင်ရတာကသူ့မှာဒဲနဲ့လေးအဆင်ပြေတယ်ကျွန်တော်ကအလုပ်လုပ်ရင်းနဲ့ဒီလိုလေးလုပ်ရတယ်ဆိုရင်လုတ်ခိုင်းလိုက်တာအဲ့တော့မနေ့ကျွန်တော်ကစွန်းတော့ကတ်တဲ့ဆိုဘန်းလေးမှလိုက်တယ်နဲ့လေးတာလေးကိုအရင်ဆုံးသတိထားမယ်ဟုတ်လားအဲ့တော့ဖျားရှိဆိုရင်ဒီဘန်းလေးကိုကတ်တဲ့ဆိုမြောက်ပြီးကတ်တယ်အော်ဒါစေနာလေးကကတ်တာပါလားဆိုရင်သ
Tuh lengan gwen di ni tenyara. Puan tu kuma. Pobio asimpi ni. Ah, ya, lengan lu demah lain. Lain nama join jodoh madu. Jaro, eh, ya tuan luar asa. Sikthema, tak sikwen namu. Aneh. Dah, tamal luri biora. Parmi sire luri jitari gwen aro. Jelumah ma. Daro. Set-set eh. Di ma ayun say bipada. Demiu. Alah. Jitari ma ra. Tu biode am lu bahun tu rumah. Sikan ni ne. Nilan ya. Shibidari ma. Emeh jenar rumah. Jitari ya ne. Buhare ma ni ya ne. Buhare ma ni ya. Miara. เออดินี้สิเนี่ยมามัดแต่เลี้ยงนี่ดิจันโอ้ที่ท่องท้าลุ่ยเองจันโอ้ตั้งมันลุยด้วยกับปูบีอ่อนด้วยกุหลาบเลยปูบีอ่อนยืนนั่งละมาวะอะไรเราหลีกันแต่ตั้งเลี้ยงดิบินี่ยังไม่จมิหลีกันแต่ตั้งจังอาทิตย์ไม่พิเศษของท่าไม่ก็เชี่ยวเย่ปูต้นต้นเต็นเนตบอรีอะไรทารีอ่ะยืนนั่งละเลยเทียนเชี่ยละเลยโอ้ดีเอามาในต้นต้นว่าขนาดกูอยากปูเต็นเต็ดตัวบาลาสวาเรียตมารีสิละเนี่ยเนี่ยมา ตรงเดนเนี่ยวายอดวอร์เรียปอลามาไว้จันทร์ว่าเนาะไอ้เนาะที่ดูดีดีสิเทมาปอลวิ่งเอาพี่บีจันทร์ว่ามัดแต่ละมัดกัดตู้ละเลยจันทร์ว่าฮัลโหลไอ้เนาะเดี๋ยวถ่ายเดมาเลยวันนี้ทัวร์ลิลิไม่นอนมาวันนั้นทัวร์ดานเนี่ยเช็ครมาดงมัดเองเนี่ยมัดแต่ละชูไลเดชัยมาว่าซาซาอุมัดเองเลวมัดเองสงุมัดเองต้องเจ็บมัดเองเนาะชูไลเดชัยมาว่าซาเลสง เพียงทุกเรื่องเลยสั่นเลยส่งไม่ใช่กันไอ้เนาะพ่อหน้าไปไหนเลยสั่นเลยส่งมาใส่กันไอ้เนาะพ่อหน้าไปไหนเลยสั่นเลยส่งแล้วมันเนี่ยเราจะพ่อมีจะพ่อจะโตมีจะโตดิปูเสกไอ้เนาะวันนี้ทัวร์ลีมาเลยจะทีวีจะทีเสตติดเนาะจะเห็นแล้วเนี่ยตมารีอาคงแล้วเนี่ยตมารีอ่ะเนาะดิลูรีบอกแล้วมาว่าไอ้เนาะที่อันลงงานนี้ทุกคนอ่ะดิลูเวทที่พี่พี่ที่ชาลีนั่งลงด้วยมีเตียนอะไรบ้างล่ะสัวบ้าจังเลยดิลูเตียนไหนด้วยตมารีชิลาเลย
ဒီယုံနဲ့နဲ့ပတ်သက်ပြီးတော့ဘုရားကမှာယုံနဲ့နဲ့ပတ်သက်ပြီးတော့ပဲကျွန်တော်ပူနေရတီးပွားတွေဒါတွေကိုတပြည့်သဘောပေါက်လာမှာဖြစ်ပါတယ်เนาะဒီကနေ့ပတ်သက်ပြီးဟုတ်ပါဘူးအဲ့တော့မှတ်ပုံအကျဉ်းချုပ်မှတ်ပုံအကျဉ်းချုပ်စိတ်၌ထင်လာတော့အာယုံသူတမယကိုမှတ်ပါဤသို့မှတ်ပေါ်ရအထူးမရှိတော့အခါဖောက်မှုပိန်မှုထိုင်းမှုထိမှုစသည်တို့ကိုသာမပြတ်မှတ်လေဤနည်းဖြင့်တမတ်ထဲမှတ
mati naik. Udaya beranian sado, wipatananya mia, asing dai, kipoladiu, kurai, data tuya balik ni, teri temari mia, katanya, payungne masih, payungne masih, kayungne masih, kuyungne masih, sayungne masih, cuyungne masih, layungne masih, cayungne masih. Ayunnya memurudi, aduelai, kan ni tegedu, tu ya leda. Pau naga tercha, mata naga tercha. Itu pun, yunnya nandu gu, kue biasa ti leda. Nanti ayi lekanadi, ayun situ, nyucian dawa bendi. Yogo mati mu, tansian lele, nayu tiyau, lulu, tiembol lele hu. Itu di menai, mensui. Nantian bodhiyan yukkuda apambhan shu'abbi Thadu, Thadu, Thadu Ito diyamadde Thuru jaja ipopo Nezen bohari re mawe Di lo shamuri No ko kaya na patate lo shamuri Sing na patate Saitama Thin shamuri uwe matwara mawe No Jino roa Daliriya ทุกอย่างหมดป่ะบาลุไอ้หลุไม่ย่าดาแลสุดแล้วสิ้นซ้าบ่งบ่จังว่าโดจินน่ะไม่ติยจังว่าซุนุยอ่ะมั้ยมีมั้ยตูมีมั้ยสุดแล้วจังว่าไล่ไล่ปัดอ่ะเออเนี่ยไม่ผิดหรอกเยอะจังน่ะไข่ไหนไม่เลื้ออะไรถ้าไม่ผิดตัวน่ะจังว่าเออจังว่าเนี่ยสวาเพียงผิดสิจังน่ะมีกูบายเนี่ยผิดสิกูบายบ้าจังถ้าได้เลื้อเนี่ยอ่ะแลสุดแล้วสิ้นซ้าอ่ะมีมั้ยอ่ะซุนุยอ่ะ ไอ้หลุลึกฉินใส่ป้อล่ะเลยแต่มูจี้บ่าล่ะสว่าเลยอ่ะทีนี้กูเนี่ยเนี่ยมาป้อลื่นลาออกกูอ่ะเมี้ยนซุยนุยจ้ามาဖြစ်ပါတယ်ကျွန်တော်တို့ရဲ့ရင်ချင်းမှုอ่ะเมี้ยนซุยนุยတာတွေလေးချင်မရှိပါဘူးကြောက်တတ်ပါတယ်ကျွန်တော်တို့อ่ะကျွန်တော်ရဲ့ကာချာမှာဟုတ်လားဘာဖြစ်လို့လဲကျွန်တော်ငငယ်တွေအကြောက်တရားနဲ့နေခဲ့ရတယ်ကျွန်တော်တို့ရဲ့ရင်ချင်းမှုကြီးอ่ะကာချာကလေးငယ်တွေကိုမိွားတွေอ
You know, the Jang Yang Yakan, the Shilamani, we, my Mamma, the Jawa, whom a meal, one me, my leg jump. To see an entry in a matrua, me, the Mamma, see a me, my jelly jump. So, General, the Jau di Aria, a good Jamie, General City, my two more need over. No, I don't know. A digger, Mimian, soon we jam, Chibari, Allah, General, although they don't need the Danet, they'll do them, General Biola, Biora, Nale, Malamo. Now, General Biora, and they could need the Danet, like H. Makaima. ไอ้ตรงมาเราไม่รู้จริงๆเนาะเมียนๆเมียกุนนี่เป็นไข่ไล่ตาอ่ะดูเลดี้เมียกุนเลดี้เมียลามาเราแบบเปลี่ยนผีเปลี่ยนไอ้ขาจะมาตู้เน็ดๆตาลิตุ้ยตัวนั้นตะโบปอกตัวมาဖြစ်ไปเนาะไอ้ตรงที่หมายยิ้มหมายยิ้มเนี่ยเว้ยยุคนั้นตัวเลดี้จริงๆกล้วยลามมาล่ะยุคนั้นตัวเลยไก่ไก่เนี่ยอ่ะตะคู่มัดตาตะคู่แล้วไม่รู้เนี่ยล่ะแต่จริงๆเราอ่ะเนาะอํานาจเนาะดาเลดี้อ่ะชี้ใส่หนองใส่บาเว้ยหละเอออายุรู้แต่คว่
tin ni da ba a bi mae chin lo sait da ma a lu ri ma ma paw lo ba no ho ja yin ja de mae so a ja da na ma ja lo mat da ma no a mat da hla a ja da a shi sait mat lai da naw sait di lo le ri paw la da ba no wa yin wa de mat da di ma wa ni da di ma paw ni de kan ya win yin chang mo ti ni da ai wa de ha le lo naw ka mat da naw sait so le ဒီနေရာလေးမှာပဲတရားကသင်နေတာပါပဲခေါ်နေတာပါပဲကျွန်တော်ရှင်းစိတ်နဲ့အနောက်စိတ်ပါပဲဒီလောကသဘောအနေနဲ့တော့ဒီလိုပဲပြောရတာပေါ့လေရှင်းစိတ်နောက်စိတ်ဆိုလူတွေနားလည်အောင်ဒီရှေ့မှာကိုယ်ကြုံတွေ့နေရတယ်ကိုနောက်ကနေမှတ်တာပဲဟုတ်လားမျက်စိကလည်းမြင်မှမြင်တာကိုနောက်ကမနှောကမှတ်တာနားကလည်းကြားမှကြားပြီးမှမှတ်လို့ရတယ်ဟုတ်လားလက်ကလည်းကြိုင်မှထိတွေ့မှထိပြီးမှပါလို့မှတ်လို့ရတာအဲ့တော့ထိတာတစ်ခုမှတ်တာတစ်ခုအဲ့တော့ထိတာတရားယုတ်မှတ်တာတရားနံအဲဒီလိုလေးတွေအဖြစ်ပြညံထဲမှာပေါ်လွင်းလာမှာပါဒါပေမဲ့ဒီယုံနယ်နေပေါ်လွင်းလာရင်ဆရာဘာအကျိုးများလဲဆိုတော့ခုနကလို့ပေါ့နော်ဒီယုံနယ်ကြီးနဲ့ဒီယုံနယ်ကြီးပေါ့ကိုကတက်စီနေရခုညံမမြင်သေးလို့ယုံနယ်ရင်ရင်လို့ပဲနိဗ္ဗာန်ရင်ဆိုကြားဘူးလားအကြားဘူးလားအမြင်ဘူးလဲမြင်ဘူးလားဘလို့ကြီးလဲမလာဘူးလားအဲ့တော့ယင်းဆိုပို့ဆောင်ပေးတာပေါ့ကျွန်တော်ကနိဗ္ဗာန်ကိုပို့ဆောင်ပေးတာဒါပါတော့ကိုကားကိုမြင်သေးခြင်းလို့ဟာနိဗ္ဗာန်ဟုတ်လားအဲကျွန်တော်ကဒီယုံနယ်တည်တဲ့ယုံနယ်ကြီးရောဒီကားကြီးနဲ့တည်တာမြင်ရတယ်ကျွန်တော်ကားတွေစီးနေရတယ်ဒီကျွန်တော်ကားတွေကျွန်တော်တို့ထိုင်စီးတာလဲကားကြီးကကျွန်တော်သွားခြင်းနဲ့တက်တက်တာပို့တာပေါ့ကျွန်တော်ကလည်းတူတယ်ဒီယုံနယ်ကယင်းလို့ပဲကျွန်တော်တို့ဒီတိုင်းကဟိုသွားဒီသွားလျှောက်သွားယင်းလို့ပဲအဲ့တော့ကျွန်တော်ဒီဘက်မှာညံနဲ့ထိုင်စီးရတယ်ပြဒနာကျွန်တော်တို့ကဉာဏ်တစ်ခုဒီယုံဉာဏ်ပေါ်အသုံးချပြီးဉာဏ်တစ်ခုဖြစ်လာတာဒီဉာဏ်ချမ်းသာမှာတကယ်ချမ်းသာတာအခုကယုံဉာဏ်လေးပဲချမ်းသာအောင်လေအဲသူ့ပဲစားပစ်လိုက်ရသူ့ပဲရေချိုးပစ်လိုက်ရသူ့ပဲရက်တောင်ခတ်ပစ်လိုက်ရအဲကောင်ဖွင့်ပစ်လိုက်ရအာသူ့စိမ့်နေထားတော့လေကိုယ်ကောင်းလာဆိုသူ့စိမ့်နေထားလေကိုယ်ကနှိပ်စက်လေဖြစ်နေသူ့စိမ့်နေထားရင်ကိုယ်ယောဂတွေအများလာဟုတ်လားလမ်းမလျှောက်သူ့ထိုင်အများရင်အဲယောဂသွေးတိုးတွေရောစီဂျိုတွေရောကိုယ်ဒုက္ခပေးနေဒီဒီအားပဲအဲ့တော့ကျွန်တော်တို့စိတ်ထဲမှာဒီယုံဉာဏ်ကြီးကိုခိုင်းပြီးမှဒီယုံဉာဏ်ကိုအသုံးချပါပါလားဒီယုံဉာဏ်မှာပေါ့အသုံးချပြီးဉာဏ်တစ်ခုဖြစ်လာပြီးဒီဉာဏ်ချမ်းသာယုံဉာဏ်ချမ်းသာမို့ယုံဉာဏ်ဘယ်တော့မှမချမ်းသာဘူးဘာနဲ့ပဲချမ်းသာဉာဏ်ချမ်းသာပညာနဲ့ချမ်းသာဒီချမ်းသာနဲ့ဘဝကိုဖြတ်တန်းရမှာပါလားလို့စိတ်ထဲမှာသိမပေါ်လွင်သေးဘူးကျွန်တော်တို့ထဲမှာဒီယုံဉာဏ်ချမ်းသာဖို့လောက်ပဲကျွန်တော်ကလုပ်တာအဲ့တော့ယုံဉာဏ်ချမ်းသာဖို့ပဲပတ်စံရှာတာယုံဉာဏ်ချမ်းသာအောင်ရှာလို့ယုံဉာဏ်ချမ်းသာလာတော့ယုံဉာဏ်ပို့ဖို့အိုးနေတာပို့ပြီးတော့ဆင်းရဲနေတာသူတို့အမှန်မမြင်နိုင်ဘူးကျွန်တော်တို့ကအဲ့တော့ထိုက်တင်းတဲ့လောက်လဲရှာဖွေကြွေးရမှာဒီယုံဉာဏ်ကြီးကကားလိုပဲစီထည့်ပြရမှာသူကားကိုပြင်ပြရရှိရလဲပြင်ရမှာပဲကျွန်တော်ကလှုပ်ရှားရှိရလဲလှုပ်ပေးနေအောင်ပါပဲဒါပေမဲ့သူ့ကိုဘာလို့မလဲအသုံးချဖို့ကျွန်တော်တို့ကသူ့ကိုလဲကျွန်တော်လှုပ်ရှားရှိရကြွေးမွေးစောင်းရှောက်နေရအောင်ပါပဲဒါပေမဲ့သူ့ကိုအသုံးချကျွန်တော်တို့ကသူ့အကြောင်းကိုသိအောင်လုပ်ရမှာသူ့အကြောင်းကိုသိပြီးရင်သူနဲ့ပတ်သက်တဲ့ပုံပင်စရာအကြောင်းကြံစရာတွေဘာမှမရှိတော့အဲ့သူအကြောင်းကိုအမှန်သိတော့ညံမယ်မောဟပယ်လိုက်တာအဝိဇ္ဇာပယ်လိုက်ဝိဇ္ဇာပယ်လိုက်တော့သူ့ရဲ့သူ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးလူချင်းတက်မဲ့တဲ့တဏှာတွေငြိမ့်သွားတာပဲဒါပဲထရီထူးမဟုတ်ဘူးကျွန်တော်တို့မှာညံနဲ့မှဒီလိုပေါ်လွင်းလာမှာအခုကိုကျွန်တော်တို့အသုံးချမယ်လို့မသိဘူးသူ့ကိုပြုစုရမယ်လို့ထင်တယ်အဲကျွန်တော်တို့ကဒါပဲအဲကျွန်တော်တို့မှာနော်အဲ့ဒီနှစ်ခုစတဲ့ပြီးမြင်လာတာနဲ့ကျွန်တော်ကဘဝအပေါ်မှာမြင်တာတွေပြောင်းသွားပါလိမ့်မယ်ပြောင်းသွားရင်လွတ်မြောက်မှုကိုရမှာအဲ့တော့ဒီယုံနယ်နဲ့အခုကယုံနယ်နဲ့ညှိတွေ့နေရကျွန်တော်က
I don't young now, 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 ဒီခန္ဓာကိုလည်းဆင်းရဲဆိုတာအမှန်မြင်သွားမှာယုံနယ်ကိုအမှန်မြင်မှာဒီခန္ဓာဆင်းရဲလို့သူ့ကိုပြုစုနေရတယ်ကျွေးမွေးပေးရတယ်အကုန်လုံးသူ့ကိုလှုပ်ပေးနေရတယ်ကျွန်တော်တို့မှာအဲ့ဒီသူ့ကိုဆင်းရဲပြုပြင်နေရတာအစလွဲပြီးတော့ကျွန်တော်တို့မှာအလုံးမရှိဘူးဟဲ့ကျွန်တော်တို့အလုံးကိုမထင်ဘူးခုကျွန်တော်တို့အလုံးရှိလားမရှိလားဇာရဲ့အလုံးမရှိဘူးပတ်စံရတာပဲလှုပ်ထင်တယ်ဒီခန္ဓာကိုပြု
ဒီနေ့ဒီနေ့ကျွန်တော်တို့ဆိတ်ထဲမှာလဲအဲဒီမှာယုံနယ်နေပဲကျွန်တော်လိုက်ပြုစုနေရတယ်ဘာဖြစ်လို့လဲယုံနယ်နေမှာကောင်းလို့ဆိုရတဲ့ဘောကျွန်တော်ဉာဏ်ထဲမှာယုံနယ်နဲ့ပတ်သက်ပြီးမပေါ်လွင်သေးဘူးအဲ့တော့ယုံနယ်နဲ့ပတ်သက်ပြီးပေါ်လွင်အောင်ဘလို့ရှုမှတ်ရတယ်ဆိုတာကိုဒီနေ့ဒါရှုမှတ်ဖို့အကျဉ်းချုပ်နေနဲ့မာဒီဆရာတော်ဘုရားရဲ့တင်ပြတော်တာဖြစ်ပါတယ်နော
Tadu. Ini mahasiswa atau pelajar ini, ibadatnya sunyi. Achegan Shuma Pong Abide Gansin Pien, Hoja Bebado, Mahatadama Zotika Daza, Siai Dada Usolun A, Tu Jesu Denshi Varishin. Daya Tenai, Petama Bango, Kitakana Yana Mapipi, Yudia Bai, Ame Piganao, Seminate Jama, Yanesa de Mapipare, the Mamma Swimya, Dilodinyao, Sayelo de Yidawi, Nimia Nai Marishin.